တာလင်္ကာလို့ခေါ်ဆိုအပ်တဲ့ယုံနာတို့ရဲ့ဇုံညာဖြစ်တဲ့အလင်္ကာတတအနိတ္တနိဗ္ဗာန်ကိုလည်းကိုယ်တိုင်မြတ်ဖို့ထွန်းဖောက်သိနေတဲ့အတွက်ယုံမှန်တယ်မရှိဘူးသူနိဗ္ဗာန်တို့ရောက်ကြံပြည့်စုံလို့ခေါ်ဆိုအပ်တဲ့မခင်ရှင်ပါအကျင့်မြတ်တရားတွေကိုလည်းကိုယ်တိုင်မြတ်ဖို့ထွန်းဖောက်သိနေတဲ့အတွက်ယုံမှန်တယ်မရှိဘူးကိုယ်တိုင်လည်းရှင်းပြီးဖြစ်နေတယ်ဒါကြောင့်ဒီစကားရကလေးကိုကြည့်ရင်အရိယာတော်ကောင်းမှန်ခဲ့မယ်ဆိုရင်သစ္စာလေးရတရားမြတ်ကိုဟုတ်တိုင်းမှန်စွာသိတယ်လားမသိဘူးလားသိနေတယ်နော်သစ္စာလေးပါတရားမြတ်ကိုသစ္စာလေးရတရားမြတ်ကိုဟုတ်တိုင်းမှန်စွာမသိဘူးဆိုလို့ရှိရင်လေအရိယာတော်ကောင်းဟုတ်မလားမဟုတ်သေးဘူးဒီပိုင်းကတော့အမှတ်ကြောက်သေးပဲနော်မိမိကိုယ်ကမိမိပဲနည်းနဲ့ပဲတရားရှုရှုပေါ့အရိယာတော်ကောင်းအဖြစ်နဲ့မိမိကိုယ်ကမိမိယူဆထားခဲ့မယ်ပုဂ္ဂိုလ်များမိမိကိုယ်ကိုမိမိပြန်ပြီးဆန်းစစ်ကြည့်ရမယ်။ကံတတခုဖြစ်ပါတယ်။ငါဒီဒုက္ခတစ္ဆာအမိယနေတဲ့အတိတ်ကပိစုပန်ဣဇဒဗိဒ္ဒဩလာရိကဒုက္ခမဟိနပဏိဒဒုရတန္တိကခေါ်တဲ့တစ္ဆတမျိုးသောအကျအဖြစ်ဒီနေ့တဲ့ခန္ဓာဥပါဒဏ်နဲ့ခန္ဓာငါးပါးကိုဟုတ်တိုင်းမှန်စွာသိပြီးဗလားမသိရသေးဘူးလား။ကိုယ့်ဟာကိုမေးကြည့်ရင်ဒီမေးခွန်းကိုယ့်ဟာကိုဖြေလို့မရဘူးလား။ဖြေလို့ရပါတယ်နော်။ငါဒီအတိတ်ကပြည့်စုံပြောထွန်းထားတဲ့အဝိဇ္ဇာတနာဥပါဒသင်္ခါရကံဆိုတဲ့အကြောင်းတရားတွေကြောင့်ပြည့်စုံပါမှာဝိညာဉ်နဲ့ရုပ်သလရဏဖတ်တဝရဏခေါ်တဲ့အကြောင်းတရား၅ပါးသင်္ချာဖြစ်ပုံပြည့်စုံပါမှာတဖန်ပြည့်စုံပြောထွန်းနေတဲ့အဝိဇ္ဇာတနာဥပါဒသင်္ခါရကံတွေကြောင့်နောက်အနာဂတ်မှာဝိညာဉ်နဲ့ရုပ်သလရဏဖတ်တဝရဏခေါ်တဲ့အကြောင်းတရား၅ပါးသင်္ချာဖြစ်ပုံငါသိပြီလားကိုယ့်ဟာကိုမေ့ကြည့်ရင်ပြန်ဖြေလို့မရဘူးလားရပါတယ်နော်ရှင်းရှင်းလေးပါသိရှုပ်ရှုပ်ပူပူကြီးမဟုတ်ပါဘူးနော်နောက်တစ်ခုငါဒီအတ္တင်္ဂရတအငိမ့်တနိဗ္ဗာန်ကိုကိုယ်တိုင်မြတ်မောထွန်းဖောက်သိပြီလားထိုအတ္တင်္ဂရတအငိမ့်တနိဗ္ဗာန်ကိုရောက်ကြောင်းကျင့်စဉ်လို့ခေါ်ဆိုအပ်တဲ့မဂ္ဂင်ရှင်ပအကျင့်မြတ်တရားတွေကိုငါကိုယ်တိုင်စနစ်တကျထွန်းဖောက်သိမြင်လားကိုယ့်ကိုယ်ကိုမေ့ကြည့်မသိနိုင်ဘူးလားသိနိုင်ပါတယ်ဖြေလို့မရဘူးလားရနိုင်တဲ့မေကုန်နေပါနော်ဒီတော့မိမိကဘုရားဆွေလို့တဲ့အရိယာတော်ကောင်းအစ်င့်မှန်ဖြစ်ရှင်တဲ့ဆိုရင်တော့ဒီမေကုန်လေးတွေမေ့ကြည့်ရမယ်နော်ဘာဖြစ်လို့လဲဘုရားဇွန်လို့တဲ့အရိယာတော်ကောင်းအစစ်အမှန်ကဒီတစ္ဆာလေးပါကိုဟုတ်တိုင်းမှန်စွာသိတယ်။ဒီတော့မိမိကတစ္ဆာလေးပါမသိသေးဘူးဆိုရင်တော့ဘုရားဇွန်လို့တဲ့အရိယာတော်ကောင်းအစစ်မှဟုတ်ကလားမဟုတ်သေးဘူးဒါကြတော့လော်လော်လေးနဲ့မိမိကိုယ်ကိုမိမိဆုံးဖြတ်ချက်ချပါ။ဘာဖြစ်လို့ဆုံးဖြတ်ချက်ချခင်ရလဲ။မိမိကိုယ်ကိုမိမိတနာခဲ့ရင်ဟုတ်တယ်မလား။ဘာဖြစ်လို့လဲ။အမှန်တရားကိုမသိဘဲနဲ့အမှန်နဲ့ဘဝတစ်ခုအဆုံးသတ်သွားခဲ့ရင်မိမိအတွက်များစွာနိဗ္ဗာန်သွားနိုင်တယ်နော်။ဒါကြောင့်ဒီမဂ္ဂိကာရဩဋ္ဌိတ္တကြီးကသစ္စာ၄ပါးနဲ့ပတ်သက်ပြီးလုံးဝအတန်တရားမရှိဘူး။မရှိတဲ့အချိန်ကကျတော့ဒီဂတိကာရဩဋ္ဌိတ္တကြီးကဘယ်ပုံဘယ်ပန်းဘယ်နည်းလားအဖြစ်ကြည်ကြံကြုတ်ကိုပွားများအထောက်လို့ဒီသစ္စာ၄ပါးကိုထွန်းဖောက်သိမြင်ရတယ်လေ။ဒီအပိုင်းကတော့သီလကျင့်စဉ်၊သမာဓိကျင့်စဉ်၊ပညာကျင့်စဉ်တွေကိုအစဉ်စဉ်ကျင့်လို့သိတယ်လို့ဒီလိုပဲလွယ်လွယ်နဲ့အဖြေပေးနိုင်ပါလေ။သို့တော့သမာဓိပိုင်းမှာဘယ်သမာဓိကိုအခြေခံနေဆိုတာကသဗ္ဗေကြံကမှအတိအကျဖွင့်ဆိုထားတာမရှိတဲ့အတွက်ဘယ်သမารီကိုအခြေခံပြီးမှဒီသစ္စာလေးပါးကိုသိအောင်ကြိုးစားရဲဆိုတဲ့အပိုင်းကိုတော့ဥစဉ်တို့အတိအကျမပြောနိုင်ဘူးနော်မပြောနိုင်တော့ဒီနေ့တရားနာပရိသတ်တွေအတွက်လုပ်ငန်းခွင်လေးနည်းနည်းအတွက်ချုပ်ပြီးပြောဖို့ရည်ရွယ်ထားပါတယ်နော်ဒါတော့ဒီသမာဓိတစ်ခုကိုထူထောင်တော့မယ်ဆိုရင်ပေါ့နော်ကမ္မထံ40တက်ကမိမိတို့နှိမ့်ချိုက်တဲ့ကမ္မထံတစ်ခုကိုတော့ရွေးချယ်ဖို့လိုပါတယ်ဘာကြောင့်ဒီနှိမ့်ချတဲ့ကမ္မထံကိုရွေးချယ်ခွင့်ပေးနေရသလဲမိမိနှိမ့်ချနေတဲ့ကမ္မထံသည်မိမိအတိတ်ကစီပူထားတဲ့ပါရမီရှိတဲ့ကမ္မထံမျိုးဖြစ်တယ်လို့ဒီလိုရွေးချယ်ခွင့်ပေးခြင်းဖြစ်တယ်ဒီတော့ဒီစကားလေးတခွန်းကိုတစ်ချိန်ကတခါတယောက်နဲ့ဆက်ပြီးတော့နည်းနည်းပြောမိပါတယ်ပြောမိတော့သူကဘာပြောလဲအရှင်ဘုရားဒီလိုဆိုတပြိတော့သူကကမ္မထံ40ရှိတာဆိုတာလည်းမသိဘူးကမ္မထံ40ဆိုတာဘာမှန်းလဲမသိဘူးမသိဘူးဆိုတော့တပြိတော့ဘယ်လိုရွေးချယ်မလဲဟောသူကလာပြန်တယ်မသိရင်တော့နည်းနည်းသိအောင်တော့လေ့လာဖို့ဒီလောက်တော့ပြောလိုက်ပါတယ်နော်ဘယ်လိုလေ့လာမလဲဆရာသမားတွေရှိကြပါတယ်ဒီကမ္မထံ40ကဘာဘာဆိုတာကပြောပြနိုင်တဲ့ဆရာသမားဗမာပြည်မှာများစွာရှိပါတယ်နော်သင်ညအပြီးမှလောက်ကလေးကိုအခြေခံသင်ဘူးတယ်ဆိုလို့ရှိရင်ကမ္မထံဘက်ရောက်လို့ရှိရင်ဒီကမ္မထံ40ဆိုတာကဘာတွေဆိုတာလဲသိနိုင်ပါတယ်အိမ်မှာထိုင်နေုံသက်သက်နဲ့တော့ဒီကမ္မထံ40ဘာဆိုတာသိနိုင်ပါမလားမသိနိုင်မိမိကမဲ့ဖို့နိဗ္ဗာန်တော့လိုချင်တယ်သူများကလည်းဆက်တင်ပြီးခေါ်တော့တာမျိုးလိုချင်နေဆိုရင်တော့ရပါမလားမရနိုင်ဘူးမရနိုင်ဘူးဥစ္စနဗုဒ္ဓဘာသာကကဲတင်ရှင်မဟုတ်ပါဘူးနော်ဒုမေဟိကိစ္စမာတ္တပံအခတာရောတထကတာသင်တို့ပြည့်စုံပြုတတ်တဲ့လုပ်ငန်းကိစ္စသင်ခြေသားတို့သာပြုပါငါဘုရားရှင်တို့ကတော့
Neban doya lanja lo koso at the megan shiba ajimya diago hoja biada so so ma dead buguri da kide megan kai bo no lanji go biobia de buguda kide di lango shoko gara glue down eh mawagari eh down yira mimiga nibanda lojene di lango ra machau chimu solution di niban yoba mla miyao him dumia gale tammy blue a corn him tan kolo ya yeno you know. Miban and army pika yeno mibaga dan mira tan kolo kolo go yamla မြင်ရနိုင်မှုနော်ဒါကြောင့်ဒီနေရာမှာကမ္မထန်40တဲ့ကနှိစိတ်တဲ့ကမ္မထန်တစ်ခုဖြစ်တော့တမာတိစာပင်ထူထောင်ရမယ်ဘယ်ချင်းကမ္မထူထောင်ရမလဲဝိသုဒ္ဓိ9ပါးကျင့်စဉ်ကိုတော့ယောဂီတော်ကောင်းကလက်ခံနှိုင်းဖို့လိုပါတယ်နော်နံပါတ်1ဒီလဝိသုဒ္ဓိဒီလစင်ကြံအောင်လေ့ကျင့်ရလူတိုင်းကတည်းကမ္မတွေမှာတော့အနည်းဆုံးအထည်ဆုံးအဖြစ်၅ပါးဒီလအမြဲတည်းမဲ့ဆိုရင်ဒီလဝိသုဒ္ဓိဖြ
အသင့်ကကြော်မတော့ဘူးလားကြော်တော့ပြီဆရာတော်ကြီးဒီဘက်နဲ့ဆက်ပြီးတော့တရားဆွေးနွေးတယ်လက်ကလေးကိုလက်မလေးနဲ့သူကစမ်းထားလိုက်တယ်စမ်းထားလိုက်လို့ရှိရင်အဲ့ဒီမှာတွေးလေးကဒိတ်ဒိတ်ဒိတ်နဲ့တွိုးနေတယ်တွိုးနေတဲ့နေရာမှာတခုပြီးတခုဖြစ်လိုက်ပြည့်လိုက်နေတယ်အဲ့ဒါဖြစ်ပြရှိတယ်ဝိပဿနာမဟုတ်ဘူးလားတဲ့သူကမေးတယ်ဒီကကြီးတွေဘယ်လိုသဘောပေါက်အဲ့ဒါပဲနော်ဒါနဲ့ဥစ္စာဘက်ကလည်းမဟုတ်တဲ့အကြောင်းတော့ရှင်းပြရပါတယ်။ဘာဖြစ်လို့လဲ။အဲ့ဒီသွေးတိုးတဲ့နေရာမှာကန္တနှစ်ရက်ရှိပါတယ်။ကန္တတရက်ကတော့သွေးကန္တတရက်ကတော့ဒီသွေးကိုတိုးအောင်တွန်းအောင်တွန်းပင်းနေတဲ့အထက်ကဝါယောတဥဆောင်နေတဲ့ယုတ်တရားအပေါင်းပဲ။ဝါယောကွဋ္ဌတာပေါ့နော်။ဝါယောကွဋ္ဌတာ၆ပါးထဲမှာပါပါတယ်။ဒါတော့ဒီအကြောထဲမှာသွေးလည်းရှိတယ်၊လေလည်းရှိတယ်ပေါ့။ဝါယောကွဋ္ဌတာလည်းရှိနေတယ်။ဒီတော့ဒီသွေးကိုဖမ်းပြီးဒလိဘစိတ်နေရင်လည်းအလုံးကလအမှုန်နေပဲအဲ့ကလအမှုန်နေမှာကလအမျိုးစားကိုတက်ခွဲလိုက်လို့ရှိရင်ကာယဓာတကကလဘဝဓာတကကလစိရိဇအထက်ကလဥရဇအထက်ကလဟရဇအထက်ကလဆိုပြီးယုတ်ကလအမျိုးစားကငါးမျိုးယုတ်အမျိုးစား44ရှိတယ်။အဲ့ဒီအကျော်ထဲမှာသွားလာနေတဲ့တွန်းကန်မှုဝါယောဓာတ်တဘာဝတ္တိဆိုရင်လွန်ခဲ့နေတဲ့လေကိုဖမ်းပြီးဒလိဘစိတ်နေရင်လည်းအင်္ဂမင်္ဂလူတရိဝါတာပေါ့နော်ကိုယ်ငါကြည့်ငယ်တော့အရင်လျောက်နေတဲ့လေပဲဒီလေကိုဖမ်းပြီးဓာလိဘဆက်နေတယ်ကလအမုံလေးတွေပဲအဲ့ဒီကလအမုံလေးတွေကိုတက်ခွဲလိုက်ရင်လေယုတ်ကလအမျိုးစားက၅မျိုးကာယဓာတကကလဘာဝဓာတကကလသိဒ္ဓဇအထက်ကလဥဒ္ဓဇအထက်ကလအာရဇအထက်ကလဆိုပြီးယုတ်ကလအမျိုးစားက၅မျိုးယုတ်အမျိုးစား54အမျိုးစားတဲ့54ပြောတာနော်ယုတ်55ခုပဲရှိတယ်ဒီလိုပြောတာမဟုတ်ဘူးအဲ့ဒီယုတ်ပရမတ္တရားတွေကိုဟိုတိုင်းမှဆိုသိမှဒီယုတ်တရားဒီရဲ့ဖြစ်ပြီးပြတ်တာကိုညာနဲ့မြင်အောင်ကြည့်ပြီးတော့အနိစ္စဖြစ်ချင်းပြချင်းတန်ချက်ဖြစ်အနိစ္စခံရတဲ့သဘောကိုညာနဲ့မြင်အောင်ကြည့်ပြီးတော့ဒုက္ခမပြည့်စုံပဲအကျင့်ခဲအခိုင်အမာနှစ်သာရအဖြစ်ဒီလေအတ္တမဟုတ်တဲ့သဘောတွေကိုညာနဲ့မြင်အောင်ကြည့်ပြီးရှုမှအနတ္တလို့ရှုရတယ်။အဲဒီလိုရှုမှဝိပဿနာဉာဏ်ဆိုတာကပေါ်လာပါတယ်။ဒါကြောင့်လက်မလေးနဲ့ဒီသွေးတို့တဲ့နေရာလေးကိုစမ်းပြီးတော့ဒိတ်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 နဲ့တွောနေတာလေးကိုဖြစ်ပြသွားရှုတော့အဲဒီဖြစ်ပြတဲ့ပညာနယ်မှာဖြစ်ပြလားပရမတ်နယ်မှာဖြစ်ပြလားမင်းမြင့်ရပဲဘာဖြစ်လို့လဲအတုံးအခင်ခဏတွေမပြိုသေးပါဘူးเนาะဒါကြောင့်ဦးဇင်းတို့ဒီကျင့်ကြံကိုအစဉ်အတိုင်းမသွားပဲနဲ့ခုံကျော်ပြီးရှုရမယ်ဆိုရင်တော့အဲ့ဒီပုံစံလေးတွေဝင်လာနိုင်တယ်เนาะဒီတော့ကောင်းပြီတစ်ဆက်တစ်မျိုးသောအကျင့်အပြင်ဒီနေ့တဲ့ဥပါဒဏ်နဲ့ခန္ဓာ၅ပါးကိုဒုက္ခသစ္စာလို့ခေါ်တယ်ဆိုရင်ယောဂီပုဂ္ဂိုလ်ကကောင်းဆုံးဝိပဿနာဘာဝနာကမ္မတန်စီးပြန်ခြင်းတော့ဒီဒုက္ခသစ္စာကိုအရင်သိအောင်ကျူဆက်ရတယ်ဒုတိယဒီသမုဒိယသစ္စာကိုသိအောင်ကျူဆက်ရတယ်ဒီဒုက္ခသစ္စာနဲ့သမုဒိယသစ္စာနှစ်ပါးကဝိပဿနာဉာဏ်ရဲ့အရှိကအာယုန်နေဖြစ်ကြတယ်ဘာဖြစ်လို့ဒီတစ္ဆေတမျိုးသောအခြင်းဖြစ်ဒီနေ့တဲ့ဥပါဒနဲ့ခန္ဓာ၅ပါးကိုဒုက္ခသစ္စာလို့ခေါ်ရတယ်ညကယောဂီတွေတချို့ဖြေသင်ကြလိုက်တယ်ဘာလဲလဲဆင်းရဲလို့ဟုတ်တယ်ဗျာဘာဖြစ်လို့ဆင်းရဲတယ်လို့မေးလိုက်ရင်ဘယ်လိုဖြေမလဲဒုက္ခဒီတစ်ဆက်တစ်မျိုးသောအခြင်းဖြစ်ဒီကဒီဥပါဒနဲ့ခန္ဓာ၅ပါးဒီအဘိညာတံပတိပိလနာဒုက္ခဖြစ်ချင်းပြချင်းဒဏ်ချက်ဖြစ်အမျက်မပြနှင်းပန်းနှိမ့်ဆက်ခံရတဲ့အတွက်ကြောင့်ဒုက္ခအဲ့ဒီဒုက္ခကိုသင်္ခါရဒုက္ခလို့လည်းခေါ်တယ်ဒီဒုက္ခကိုမြင်အောင်ဝိပဿနာဆိုတာကရှုရနော်ဒါကြောင့်တိပိဋကဒရဓမ္မဗန္ဒာဂရိကဖြစ်တော်မူတဲ့မင်းကုန်းတော်ဘုရားကြီးကဘာဆုံးပါလဲသူလင်္ကာလေးတခုနော်ပြည့်ပြည့်နှစ်တန်နှိမ့်ဆက်တန်ကြောင့်တရားမစဲလွန်ဆင်းရဲ့ဤဒါပြောတာဒီဒုက္ခသစ္စာပြင်းချင်းပြင်းချင်းတန်ချက်ဖြင့်အမျက်မပြနှင်းပန်းနှိမ့်ဆက်ခံရတဲ့အတွက်ကြောင့်ဆင်းရဲတဲ့ဒုက္ခပဲဒီတော့ဒီဒုက္ခဆိုတာကဘာကိုဒုက္ခခေါ်လဲလို့မေးတော့အာနိစ္စံဒီပင်ဆက်ခန္ဓာဒုက္ခံဒီပင်ဆက်ခန္ဓာအနတ္တဒီပင်ဆက်ခန္ဓာပဲနော်ဒီတော့ဒီခန္ဓာ၅ပါးကိုပထမမြင်အောင်ကြည့်ရတယ်ဘာဖြစ်လို့ဒီခန္ဓာ၅ပါးဒီဒုက္ခဖြစ်ရတယ်လို့မေးတော့မှဖြင်းချင်းပြင်းချင်းတန်ကျက်ဖြင့်အမျက်မပြနှိမ့်ပန်းနှိမ့်ဆက်ခံရလို့ဒီခန္ဓာ၅ပါးဒီဒုက္ခအဲ့ဒီဒုက္ခဖြစ်တဲ့ဒုက္ခသစ္စာတရားပထမမြင်အောင်ရှုအပ်ပါတယ်ဒီလိုရှုနိုင်ရဲ့အတွက်ကခုနကဘာလို့လဲသမာဓိဆိုတဲ့လက်နဲ့ကောင်းတစ်ခုလိုအပ်တယ်ဒီတော့ဒီသမာဓိထူထောင်တဲ့အပိုင်းမှန်ဂတိကာရဩဒိနေကြီးကဘယ်သမာဓိထူထောင်နေဆိုတာအတိအကျမပြောနိုင်တော့ဒီညတော့ဦးစင်းအာနာပါနရှုတဲ့ယောဂီပုဂ္ဂိုလ်များအတွက်ငက်ွက်ပြီးတော့နော်အနာပါနနဲ့တမာတိထူထောင်ပုံလေးအကျဉ်းချုပ်ပြီးပြောဖို့ဤရွေးထားပါတယ်နော်ဒီအနာပါနရှုခွက်ကိုဘုရားရှင်ဒီအနာပါနတတိတုတ်တန်စတဲ့ထိုးထိုးတုတ်တန်ထင်မှာတော့တော်တော်ကြည်ကြုံ16မျိုးသောအခြင်းအဖြစ်သို့မဟုတ်32မျိုးသောအခြင်းအဖြစ်အနာပါနကမ္မထံစီးပြန်ပုံကိုအရတ္တဘောဖောက်ဘုရားရှင်ဟောထားပါတယ်
မဟာသီရိပရဏသုတ်တံမှာလည်းဘုရားရှင်ဒီအနာပါဏကျင့်စဉ်ကိုဟောထားတယ်။ဟောထားလိုက်တော့ဒီဟောကြားချက်နှစ်ခုဒီတစ်ခုနဲ့တစ်ခုမတူဘူးလားလို့မေးရင်တော့အတူတူပါပဲ။ဒေသနာဆရာကယူဆတဲ့အလုံးတူပါတယ်နော်။ဒီတော့အနာပါဏကျင့်စဉ်မှာဘုရားကမဟာသီရိပရဏသုတ်တံမှာမြတ်စွာဘုရားဘာဟောတယ်နော်။ယောဇာယောဂဝဆရာပုဂ္ဂိုလ်ကတော်တစ်ခုကိုကောက်ရောက်ရဖြစ်စေသစ်ပင်ရင်တပင်ရင်ကိုကောက်ရောက်ရဖြစ်စေသိဉ္ဉေနဲ့တဏှာကိုကရောက်ရဖြစ်စေ။နေရာတခုရွေးချယ်ပြီးတဲ့အချိန်ကမှအဲ့ဒီနေရာမှာသွားပြီးတော့တမလင်ခွေထိုင်။ကိုကိုဖြောင်းမြောင်ထားအထက်ပန်းဖြစ်တဲ့ခန္ဓာကိုယ်ကိုခပ်ဖြောင်းမြောင်လေးထား။ထားပြီးတော့ဘာလို့ရလဲ။သောတတ္တဝါအတ္တတ္တိတတ္တဝါပတ္တတ္တိ။တတိမြဲအောင်လေ့ကျင့်ရတယ်။ဘယ်လိုတတိမြဲရမလဲလို့မေးတော့အဲ့ဒီဝင်းလီမှာ16မျိုးသောအချင်းရ။ထွက်လီမှာလည်းစက်ချောင်းမျိုးသားအချင်းအားဖြင့်တတိမြင်ရမယ်ဆိုပြီးအထက်ကရကပရိသတ်မိရာမဲ့ပါဠိတော်ကိုကိုးပြီးတော့အတိအကျရှင်းထားပါတယ်နော်အဲ့ဒီစက်ချောင်းမျိုးသားအချင်းအားဖြင့်မှာနံပါတ်1ပထမစရုပ်ကလို့ခေါ်တဲ့ကျင့်စဉ်ကိုဘုရားရှင်ဒီမဟာသီရိပရဏသုတ်တမှာပြီးတယ်ပြီးတော့ဟောထားတယ်ဘယ်လိုဟောလဲဒီကံဝအတ္တတန္တောဒီကံအတ္တတမိတိပါသနာတိရတံဝဒီကံဝပတ္တတန္တောဒီကံပတ္တတမိတိပါသနာတိရတံဝအတ္တတံတောရတံအတ္တတမိတိပဇာနာတိရတံဝပတ္တတံတောရတံပတ္တတမိတိပဇာနာတိသဗ္ဗကာယပရိသဝေတိအတ္တတိတမိတိဒိဋ္ဌိတိသဗ္ဗကာယပရိသဝေတိပတ္တတိတမိတိဒိဋ္ဌိပတ္တံဘယံကာယတင်္ခါရံအတ္တတိတမိတိဒိဋ္ဌိပတ္တံဘယံကာယတင်္ခါရံပတ္တတိတမိတိဒိဋ္ဌိဒါကပထမစတုတ်ကဘာပြောလဲဒီကံဝရှိသောမူလီအတ္တတန်တော်ဝင်လေကိုဖြစ်စေခဲ့သည်ရှိသောဒီကံရှိသောအတ္တတမိတိဝင်လေကိုဖြစ်စေဤဟူ၍ပါဇာနာတိကွက်ခွဲပြပြတိဤဒီကံဝရှိသောမူလီပတ္တတန်တော်ထွက်လေကိုဖြစ်စေခဲ့သည်ရှိသောဒီကံရှိသောပတ္တတမိတိထွက်လေကိုဖြစ်စေဤဟူ၍ပါဇာနာတိကွက်ခွဲပြပြတိဤဝင်တယ်လေထွက်တယ်လေရှင်းရှင်းတယ်လို့တိရရတံဝအတ္တတံတောရတံအတ္တတမိတိပသနာတိရတံဝတုဇောမူလီအတ္တတံတောဝင်တဲ့လေကိုဖြစ်စေခဲ့သည်ရှိသောရတံအတ္တတမိတိတုဇောဝင်တဲ့လေကိုဖြစ်စေဤဟူ၍ပသနာတိကွက်ကွက်ပြပြတိရတံဝတုဇောမူလီပတ္တတံတောထွက်လေကိုဖြစ်စေခဲ့သည်ရှိသောရတံပတ္တတမိတိတုဇောထွက်လေကိုဖြစ်စေဤဟူ၍ပသနာတိကွက်ကွက်ပြပြတိတို့ရင်လဲတို့ရဲလို့သိရမယ်ဝင်တဲ့လေထွက်တဲ့လေနှစ်ခုလုံးနော်နောက်နောက်တော့ကြတော့သဗ္ဗကာယပရိသဝေတိအတ္တတိတမိတိခတိသဗ္ဗကာယပရိသဝေတိပတ္တတိတမိတိတိခတိသဗ္ဗကာယပရိသဝေတိဝင်သက်လေအစလေအစုံအကုန်လုံးကိုခြင်းခြင်းရှားရှားတိတိဖြစ်၍အတ္တတိတမိဝင်လေကိုဖြစ်စေရန်ဣတိဤတော်တိခတိခြင်းဤသဗ္ဗကာယပရိသဝေတိထွက်တယ်လေအစလေအစုံအကုန်လုံးကိုခြင်းခြင်းရှားရှားတိတိဖြစ်၍ပတ္တတိတမိထွက်လေကိုဖြစ်စေရန်ဣတိဤတော်တိခတိခြင်းဤအစအလည်းအဆုံးအကုန်လုံးထင်ရှားရှားသိရမယ်။နောက်နံပါတ်၄ကျတော့ပတ္တံဘယံကာယတင်္ခါရံအတ္တတိတမိတိတိခတိပတ္တံဘယံကာယတင်္ခါရံပတ္တတိတမိတိတိခတိကာယတင်္ခါရံယုံရင်ကျန်နံတဲ့ကာယတင်္ခါရဟုခေါ်ဆိုအပ်တဲ့ဝင်သက်လေထွက်သက်လေကိုကာယတင်္ခါရံယုံရင်ကျန်နံတဲ့ကာယတင်္ခါရဟုခေါ်ဆိုအပ်တဲ့ဝင်သက်လေကိုပတ္တံဘယံပတ္တံဘယံတော်ခြင်းစေလျက်အတ္တတိတ္တမိဝင်တက်လေကိုဖြစ်เสียဣတိဤတော်တိခတိခြင်းဤကာယတင်္ခရံယုံရင်ကြံတန်းတဲ့ကာယတင်္ခရဟုခေါ်ဆိုအပ်တဲ့ထွက်တဲ့လေကိုပတ္တံဘယံပတ္တံဘယံတော်ခြင်းစေလျက်ပတ္တတိတ္တမိထွက်လေကိုဖြစ်เสียဣတိဤတော်တိခတိခြင်းဤဝင်တက်လေထွက်တဲ့လေတိမ်ဝိတ်နုညံ့ပြီးနောက်ဆုံးငိမ့်တော့အောင်ချုပ်တော့အောင်ကြည့်ရမယ်နော်ကျင့်စဉ်ဘယ်နှခုချမှတ်ပြီလဲ၄ခုနံပါတ်၁ကအရှိနံပါတ်၂ကအတူနံပါတ်၃ကအစအလဲအဆုံးနံပါတ်၄ကညင်အောင်ကျင့်နေဘယ်နှချက်လဲ၄ချက်ဒါဟာသမာဓိပိုင်းခေါ်ပါတယ်နော်ပထမစတုတ်ကအာနာပါနကိုပြည်တယ်ပြီးတော့သမာဓိထူထောင်ပုံအပိုင်းလေးကိုဘုရားရှင်ကစကလုံးဝက်ကြ၄ခုနဲ့ခွဲခြားပြီးဟောသွားတယ်ဒီတော့ဒီအရှင်တို့ကဘယ်ပိုင်းမှရှုတင်တယ်လို့မေးရင်တော့ပထမတတိမြင်အောင်တော့လေ့ကျင့်ရပါတယ်နော်ဝင်တယ်လေထွက်တယ်လေကိုတတိမြင်အောင်လေ့ကျင့်တဲ့အပိုင်းမှာတော့ယောဂီပုဂ္ဂိုလ်ကအတိတ်ကပါရမီရှိဘုရားတာရှိမရှိဒီနေရာမှာသူတေသနာပြုလုပ်လို့ရတယ်အာနာပါနကိုသင်ပေးလိုက်လို့တရက်နှစ်ရက်အတွင်းမှာတော်တော်လေးငြိမ်နေပြီသို့မဟုတ်နောက်တော့ကလည်းဒီအာနာပါနကိုရှုလိုက်တဲ့အခါမှာစိတ်ကတော်တော်လေးငြိမ်ကပ်ဖို့တယ်ဆိုရင်တော့ဒီပုဂ္ဂိုလ်ဒီအတိတ်ကအာနာပါနကမ္မထံစီးပြန့်ခဲ့ဘူးလိမ့်မယ်လို့ဒါနှလုံးသွင်းလို့ရတယ်နော်
အဲ့ဒီလိုငြိမ်သက်နေတဲ့ပုဂ္ဂိုလ်ကခန္ဓာနာနည်းရည်တွေ့တဲ့နည်းကိုအသုံးပြုဖို့မလိုဘူး။ဒါပေမဲ့ပုဂ္ဂိုလ်တို့ကဒီအာနာပါနကိုတရက်နှစ်ရက်စသည်ရှုလိုက်တဲ့အခါစိတ်ကမငြိမ်ဘူးဖမ်းလို့မမိဖြစ်နေတယ်။အဲ့ဒီခါမှာထိုပုဂ္ဂိုလ်ကခန္ဓာနာနည်းကိုရည်တွေ့တဲ့နည်းကိုသင်ပြရပါတယ်။ဒီတော့ပထမဝင်လေထွက်လေကိုစပြီးရှုလိုက်တဲ့အပိုင်းမှာဘယ်လိုရှုမလဲလို့မေးတော့နှာခေါင်းရှည်တဲ့ပုဂ္ဂိုလ်များကတော့နှာလိကြမှာတည်တယ်။နှာခေါင်းတိုနေတဲ့ပုဂ္ဂိုလ်များကတော့အထက်နှုတ်ခမ်းမှာဒီလေထိကိုထင်ရှားတယ်လို့ဆိုတယ်နော်။အဲဒီတော့ကိုယ့်ဟာကိုယ်နှာခေါင်းရှည်လားတိုလားဆိုတာကတော့ပေရန်လေးနဲ့တွားပြီးတော့မတိုင်းနဲ့ပေါ့ဟုတ်တယ်မဟုတ်လား။ဒီတော့နည်းနည်းလေးရှူကြည့်ပေါ့။ရှူကြည့်လိုက်တဲ့အချိန်ကမှနှာလိကြမှာပဲအထိများသလား။သို့မဟုတ်အထက်နှုတ်ခမ်းမှာအထိများလား။ကိုယ့်ဟာကိုယ်လက်တွေလေ့ကျင့်ကြည့်။လေ့ကျင့်လိုက်တဲ့အချိန်ကမှနှာလိကြမှာဝင်တယ်လေထွက်တယ်လေကထင်ရှားရင်နှာတိပြမှာစိတ်ကလေးကတ်ထားအထက်နှုတ်ခမ်းမှာဝင်တယ်လေထွက်တယ်လေကထင်ရှားရင်အထက်နှုတ်ခမ်းမှာစိတ်ကလေးကတ်ထားကတ်ထားပြီးတော့ဗာကြည့်ရမှလဲထိမှုကိုကြည့်ရမှလားလေကိုကြည့်ရမှလားမင်းရင်ဘယ်လိုဖြစ်မလဲလေကိုကြည့်ရတယ်ဒါပေမဲ့ဒီလေဒီအထက်လည်းဝင်တယ်အပြင်လည်းထွက်နေတယ်အဲ့အတွက်အထက်လည်းလိုက်ကြည့်ရမလားအပြင်လည်းလိုက်ကြည့်ရမလားဆိုတော့အထက်လည်းလိုက်မကြည့်ပါနဲ့အပြင်လည်းလိုက်မကြည့်ပါနဲ့ထိတဲ့နေရာလေးကနေစောင့်ပြီးတော့လေကိုကြည့်ပါလို့ဒီလိုတတ်မှတ်ချက်ပေးတာပဲเนาะအဲဒီလိုထိတဲ့နေရာလေးကနေစောင့်ပြီးလေကိုကြည့်လိုက်တဲ့အပိုင်းမှာစိတ်ကငြိမ်သွားပြီဆိုရင်တော့ခန္ဓာနာနည်းကိုအသုံးမပြုပါနဲ့ရည်တွေ့တဲ့နည်းကိုတရက်နှစ်ရက်စသည်ရှုလို့မှမငြိမ်ဘူးဆိုလို့ရှိရင်တော့ဘာလုပ်မလဲရည်တွေ့တဲ့နည်းအသုံးပြုတော့ဝင်တဲ့လေထွက်တဲ့လေနှစ်ခုပေါင်းကို1ဝင်လေထွက်လေ2ဝင်လေထွက်လေ3ဝင်လေထွက်လေ4ဝင်လေထွက်လေ9ဝင်လေထွက်လေ6ဝင်လေထွက်လေ9ဝင်လေထွက်လေ8တော်ပြီနော်မကင်ရှင်ပါအကျင့်များတရားကိုပူဇော်တဲ့အနေနဲ့8လောက်မှာပဲရက်တယ်ဆိုပြီးတော့ရေကြည်တော်ရင်ဖြစ်တဲ့ကန်းဒီရွှေတိန်တော်တော့ရဆိုတော့ဘုရားကြီးကတော့ဒီလိုသတ်မှတ်ချက်ဖေးထားပါတယ်နော်30ထိရေတဲ့နိုင်တဲ့9အောက်မရောက်ခြင်းနဲ့9ကနေ30အတွင်းကြိုက်တဲ့နေရာမှာရက်နေပါတယ်နော်ဒီတော့အဲ့ဒီရှင်းအထိဖြစ်ဖြစ်မိမိနှိမ့်ဆိုင်ခံရည်တွက်လိုက်တော့တက်ကနေရှင်းအထိစိတ်ဘယ်မှမထွက်စီရဘူးနောက်တကလည်းတက်ကရှင်းအထိစိတ်ဘယ်မှမထွက်စီရဘူးအဲ့ဒီကိုလေ့ကျင့်ရတာပဲလေ့ကျင့်မှများလာရင်တော့နောက်တော့တစ်ဖြည်းဖြည်းစိတ်ကြီးငြိမ်လာတတ်ပါလေအဲ့ဒီလိုငြိမ်လာပြီဆိုတော့ကအနည်းဆုံးနိုင်ရွယ်တနိုင်လောက်ငြိမ်အောင်တော့လေ့ကျင့်ရတယ်ငြိမ်ပြီဆိုရင်တော့ရည်တွက်တဲ့နည်းကိုလွတ်လိုက်လွတ်ပြီးတဲ့အခါမှာအဲ့ဒီမှာရှင်းရင်ရှင်းတဲ့အတိုင်းသိတို့လည်းတို့တဲ့အတိုင်းသိရှည်အောင်တို့အောင်မိမိကတက်တက်တော့မကြိုးစားနဲ့ရှည်တယ်ဆိုတာကဘာလဲလို့မေးတော့ကာလဒါနဝေဒနာဆိုပြီးဝိသုဒ္ဓိမေအထက်ကရာများကမဟာဒီကာများကဖွင့်ထားပါတယ်နော်အချိန်ခတ်ကြကြဖြစ်တာကိုရှည်တယ်အချိန်ခတ်တူတူဖြစ်တာကိုတူတယ်တနည်းအားဖြင့်အသက်ရှူနှေးတာကိုရှည်တယ်အသက်ရှူညံတာကြတော့တူတယ်ဒီလိုသုံးတယ်ရှည်အောင်တို့အောင်မိမိကတော့တက်တက်မကြိုးစားနဲ့အသက်ပုံမှန်ရှူမြဲတာရှူပါပုံမှန်ရှူတဲ့အချိန်ခါမှာတစ်ချိန်အသက်ရှူရတဲ့တစ်ချိန်အသက်ရှူတာညီတူညာတူဘယ်လိုမှမဖြစ်နိုင်အသက်ရှူကနှေးခြင်းလဲနှေးသွားမယ်ညံခြင်းလဲညံလာလိမ့်မယ်နှေးလဲနှေးတဲ့အတိုင်းသိနေညံလဲညံတဲ့အတိုင်းသိနေတတိပုံမြဲအောင်နှေးကျင်တာပဲအဲ့ဒီအရှင်တို့ဘိုင်းမှာကနမိတ်ပေါ်တတ်ပါတယ်တရနေ့စသည်အထုတ်လိုက်လို့မှဒီအရှင်တို့ဘိုင်းမှာတနားရင်နှစ်နာရီစသည်ဖြင့်စိတ်ကညီဝတ်နေတော်လဲနမိတ်ကမပေါ်သေးဘူးဆိုရင်တော့အစလည်းဆုံးကုနိုင်တယ်နော်နမိတ်ပေါ်ခဲ့ရင်လည်းအစအလည်းအဆုံးခက်မြန်းကူးပြီးတော့အစအလည်းဆုံးဆိုတာကဒါကအစဒါကအလည်းဒါကအဆုံးတော့လိုက်မှတ်ဖို့မလိုဘူးခုနကအရှိတူမှလည်းအရှိတူလို့မှတ်ဖို့မလိုဘူးဝင်တဲ့လေထွက်တဲ့လေအပေါ်မှာတန်းစိတ်ကကတ်ထားမမဖက်မနေနိုင်ရင်တော့ဒီအစ်စ်မှာဝင်ရင်ဝင်လေထွက်ရင်ထွက်လေတလောက်တော့မှတ်နိုင်တယ်ဒုတိယဇန်စတဲ့အထက်ပိုင်းဇန်ဒီကိုကူးမဲ့ယောဂီပုဂ္ဂိုလ်ကတော့အဲ့ဒီလိုမှတ်လို့မရတော့ဘူးနော်မှလည်းရင်ဒီဝိတဝိစရကမပြုတ်ဖက်ပြန်ပြန်ပြီးတော့ဝင်တက်လို့ပြီးတော့မှထပ်ပြီးရှင်းပေးမယ်နော်ဒီတော့ဒီနေရာမှာမမဖက်နေတက်ရင်တော့မမဖက်နဲ့ဝင်တက်လေထွက်တက်လေကိုစိုက်တာရှိနေပါမမဖက်မနေနိုင်ရင်တော့ဝင်ရင်ဝင်လေထွက်ရင်ထွက်လေဒီလောက်ပဲမှတ်နေအဲဒီလိုမှတ်နေရကနေပြီးတော့ခုနကရေတက်တဲ့နည်းနဲ့ပဲဖြစ်ဖြစ်ခုနကရိုးရိုးပဲဖြစ်ဖြစ်ပေါ့နော်ရှုလိုက်လို့စိတ်ကငြိမ်လာလို့အရှိတူကုလိုက်လို့ရှင်လေအရှိတူမှလည်းအရှိတူလို့မမှတ်နဲ့ဝင်လေထွက်လေလို့ပဲမှတ်ပါအဲ့လိုမှတ်နေရကနေပြီးတော့ဝင်လေထွက်လေမှရှည်လဲရှည်တဲ့အတိုင်းသိတို့လဲတို့တဲ့အတိုင်းသိနေရမယ်အဲ့လိုသိလိုက်လို့တရက်နှစ်ရက်စသည်ဖြင့်တနင်္ဂနွေနေ့စသည်ဖြင့်စိတ်ကငြိမ်နေတော့လဲနမိတ်ကမပေါ်ဖြစ်နေသေးတယ်ဆိုရင်တော့ထိုချင်းခါမှာအစအဆုံးကုနိုင်ပါတယ်အဲ့ဒီအစအလယ်ဆုံးမှလဲချက်ကအစရင်းချင်းကအလယ်နှာတိကအဆုံးဒီလိုတောက်ချောက်မလိုက်ရအောင်
ီမို့တင်ကြတဲ့နာသီကသုံးဖို့အထက်နှုတ်ခမ်းမှာပဲစတိတဲ့အချိန်ကနေဆုံးတဲ့အထိစထွက်တဲ့အချိန်ကနေဆုံးတဲ့အထိစဝင်တဲ့အချိန်ကနေဆုံးတဲ့အထိတောက်လျှောက်ထိပ်ပြီးလေလေးဝင်ထွက်နေတဲ့နေရာကသာစောင့်ပြီးတော့အစအဆုံးသိအောင်ရှုရတယ်စဝင်တာနေဆုံးတဲ့အထိစထွက်တာနေဆုံးတဲ့အထိထိတဲ့နေရာကနေစောင့်ပြီးတောက်လျှောက်သိအောင်ရှုရပါတယ်အဲဒီလိုရှုလိုက်တဲ့အချိန်ခါမှာတတိကပို့ပြီးတော့မြင်လာခဲ့ရင်ငြိမ့်တဲ့ငြိမ်သွားလိမ့်မယ်တကယ်ယောဂီများမှာကတော့ဉာဏ်သက်မှုစွန့်ရင်ကတိတ်အကောင်လာပြီဆိုလို့ရှိရင်တော့ဘာဖြစ်လာတတ်တယ်။ဝင်သက်လေထွက်သက်လေလေးနဲ့ရှုနေတဲ့စိတ်ကလေးဒီနှစ်ခုပဲရှိတော့တယ်။တခြားဘာမှမရှိတော့ဘူး။ခန္ဓာကိုယ်ကလည်းအမှတ်မရတော့ဘူး။ဒီလေလေးနဲ့လေလေးမှဉာဏ်ဝတ်စွာကပ်ပြီးဒီနေ့ဘာဝနာစိတ်ကလေးတစ်ခုပဲရှိနေတယ်။အဲ့ဒီလိုဆိုရင်တော့သိကောင်းသွားပြီ။တခြားယောဂီတွေကတော့ဒီပိုင်းသူတို့ရှောက်တတ်တယ်လို့ရှောက်တဲ့စကားလေးတစ်ခုတော့ဦးစင်းကမှတ်ထားလိုက်ပါလား။လောကကြီးနဲ့တပည့်တော်ကင်းကွာသွားတယ်ဖျား။ဟာဘုန်းကြီးလည်းလန့်သွားတာပဲ။ဘာဖြစ်လဲလောကကြီးနဲ့ကင်းကွာသွားပါသလိလို့သူသိချင်မေးရတယ်ဘယ်လိုဖြစ်သွားတယ်လဲလို့သူမေးလိုက်တော့အာဘာမှမသိတော့ဘူးဒီဝင်လေထွက်လေလေးနဲ့ရှုတဲ့စိတ်ကလေးဒီနှစ်ခုပဲရှိတော့တယ်လောကကြီးနဲ့အကုန်လုံးကင်းကွာနေတယ်အာဟုတ်တယ်ဟုတ်တယ်ကောင်းတယ်ကောင်းတယ်ဒီလိုဆိုရင်ဟုတ်တယ်မဟုတ်လားသူလောကကြီးနဲ့ကင်းကွာတယ်ဆိုတော့ဘယ်လိုမျိုးဖြစ်တယ်လဲလို့ဘုန်းကြီးကလန့်သွားလို့နည်းနည်းမေးကြည့်ရတာဟုတ်တယ်မဟုတ်လားဒီတော့အဲ့ဒီလိုဖြစ်သွားရင်တော့သိကောင်းပြီကောင်းပြီဆိုလို့ရှိရင်အဲ့ဒီအပေါ်မှာဘာဝနာစိတ်ကလေးကညင်အောင်သာကတ်ထားလိုက်ပါမမဖက်နေနေရင်တော့မမှတ်နေတော့ကတ်တန်ထားလိုက်စိတ်ကလေးကတ်တန်စိုက်တန်ထားလိုက်ဒီဝင်လေထွက်လေဆိုတဲ့အာယုံကဒီစိတ်ကလေးကိုဖန်ထားနေတဲ့စွမ်းအားရှိစိတ်ကိုညင်အောင်ထိန်းတာမဖြစ်လို့လဲစိတ်တို့ညီဒီမှာပြန်ကျဲနေလို့ရှိရင်တကုတ်အနိတ္တထက်မြတ်မှုမရှိဘူးတလောကပြောခဲ့ဘူးတလို့ပေါ့မှန်ဘလို့တကုတ်ပေါ့နော်နေအောင်ကြီးပြန်ကျဲနေတဲ့နေအောင်ကြီးတွေကိုတနည်းအားဖြင့်ဆွတ်ဆုပေးနိုင်လိုက်ရင်ဒီမှန်ဘလူးရဲ့စွန့်အင်ကြောင့်နေအောင်ကြီးကတဏှာမှာဆွတ်ဆုသွားလို့ရှိရင်စွန့်အင်လေးထက်လာတယ်မိထတောက်ထိုင်တဲ့စွန့်အားရှိဒီတိုင်းနဲ့စိတ်ကခုလိုကောင်းမွန်မှန်ကန်နေတဲ့အာယုံတစ်ခုပေါ့မကောင်းတဲ့အာယုံတော့မစလိုပါဘူးကမ္မထန်40ရက်ကကမ္မထန်တစ်ခုကိုပေါ့နော်ခုတော့ဒီမှာအာနာပါနဆွကြပါစို့နော်ဒီဝင်လေတွက်နေတဲ့အာယုံတစ်ခုအပေါ်နဲ့ဘာဝနာစိတ်ကိုဆွတ်ပြီးစုပစ်လိုက်တဲ့အချိန်ခါမှာဒီစိတ်မှာတကုတ်အာနိသင်နေထက်မြက်လာတယ်တကုတ်အာနိသင်နေဝင်လာတာပဲတဒါဝရိယတတိသမာဓိပညာခေါ်တဲ့စွမ်းအားတွေတဖြည်းဖြည်းထင်မြင်လာတယ်။ဒီနေရာမှာတရားဆရာကတော့အထူးသဖြင့်မိမိကသမာဓိစခန်းဖြစ်နေခြင်းကြောင့်သမာဓိကျင့်စဉ်သမာဓိသိက္ခာအပေါ်နဲ့ယုံကြည်နေတဲ့စွမ်းအားတွေပဲ။တကယ်တော့စိတ်ကညှောစွာကပ်ပြီးတည်သွားပြီဆိုလို့ရှိရင်ဒီယုံကြည်ချက်ကမဖြစ်ပေါ်နိုင်ဘူးလား။ဖြစ်နိုင်တယ်။ဟောစိတ်ငြိမ်နေဆိုတာမှန်တယ်။ဒီဝင်လေထွက်လေရှိရင်စိတ်ကသမာဓိရတယ်ဆိုတာမှန်တယ်လို့သူလက်မခံနိုင်ဘူးလား။လက်ခံလာနိုင်တယ်။ဝရိယဒီဝင်လေထွက်လေအပေါ်နဲ့ဘာဝနာစိတ်ညောစွာကပ်ပြီးကြီးနေအောင်ကြိုးပမ်းနေတဲ့သဘောတတိဒီဝင်လေထွက်လေကိုထက်ခါထက်ခါသုံးသပ်ဆင်းနေတဲ့သဘောသုံးသပ်နေတဲ့သဘောလေးပဲနော်သုံးဖို့ဒီဝင်လေထွက်လေအာယုံကမမေ့ပြောက်တဲ့သဘောလေးပဲနော်မမာတိဒီဝင်လေထွက်လေအာယုံနဲ့ဘာဝနာစိတ်ကလေးညောစွာကပ်ပြီးကြီးနေတဲ့သဘောပညာဝင်လေထွက်လေကိုပဲထိုးထွင်းသိတဲ့သဘောဒီပညာကတော့အဆင်းနေပါတယ်နော်မဒါဝရိယတတိသမာဓိပညာခေါ်တဲ့ဒီအိန္ဒိယ၅ပါးစွန့်အင်၅ပါးထင်မြင်လာတယ်။ထင်မြင်လာတော့ဘာထုလဲဒီစွန့်အင်၅ခုကဒီစိတ်အစဉ်ကိုထိ ंछ ုပ်ထားနေတဲ့စွန့်အားရှိလို့တို့ကိုအိန္ဒိယစိတ်ရဲ့စွန့်အားကြီးတွေဖြစ်ခြင်းကြောင့်လည်းတို့ကိုဗလဘောဆိုပြီးတော့ဒီလိုခေါ်ထားတယ်။ဒီစွန့်အားကြီး၅ခုထင်မြင်လာတဲ့စိတ်ဒီတကုအနိတ္တရှိလာတယ်။တကုအနိတ္တရှိနေတဲ့ဒီစိတ်ကဘာဖြစ်လဲ။သမာဓိဘိက္ခဝေဘဝေထသမာဓိတောဘိက္ခဝေဘိက္ခုယထဗုဒ္ဓံပသနာတိဘိက္ခဝေစေတယံတို့သမာဓိသမာဓိကိုဘဝေထပေါမြံကြပါကုန်လောသမာဓိတောသမာဓိရှိတဲ့ပုဂ္ဂိုလ်သည်ယထဗုဒ္ဓံမဖောက်မပြောင်းဟုတ်တိုင်းမှန်စွာပသနာတိကိုယ်ခွယ်ပြပြတိစေတယံတို့သမာဓိထူထောင်ကြသမာဓိရှိနေတဲ့ယဟန်သည်ဟုတ်တိုင်းမှန်စွာကိုယ်ခွယ်ပြပြတိမယ်သူကဒီလိုဟောထားတယ်ဘာတွေကိုဟုတ်တိုင်းမှန်စွာတိမလဲဣဒံဒုက္ခံတိယထဗုဒ္ဓံပသနာတိအယံဒုက္ခသမုဒယောတိယထဗုဒ္ဓံပသနာတိအယံဒုက္ခနိရောဓောတိယထဗုဒ္ဓံပသနာတိအယံဒုက္ခနိရောဓဂามိနိပရိပရတတိယထဗုဒ္ဓံပသနာတိဤကဒုက္ခသစ္စာလို့ဟုတ်တိုင်းမှန်စွာသိမယ်ဤကသမုဒယသစ္စာလို့ဟုတ်တိုင်းမှန်စွာသိမယ်ဤကနိရောဓသစ္စာလို့ဟုတ်တိုင်းမှန်စွာသိမယ်ဤကမဂ္ဂသစ္စာလို့ဟုတ်တိုင်းမှန်စွာသိမယ်အဲ့ဒီလိုဟုတ်တိုင်းမှန်စွာသိအောင်သိစေတတ်တို့တမတိထောင်မှာဒီလိုဖျက်ခြင်းကတိုင်တွန်းထားနော်ဒါကြောင့်ကတိကာရဩဒိဉ္စကြီးကဲတော့မိမိတို့ကလည်းသစ္စာလေးပါဟုတ်တယ်မှန်စွာသိခြင်းနဲ့ဆိုရင်တော့ဘာလို့ရမလဲသမာဓိတော့ထူထောင်ရတယ်။အဲဒီလိုထူထောင်တဲ့အပိုင်းမှာခုလိုပေါ့ဘာဝနာစိတ်ကဝင်လေထွက်လေအာယုံနဲ့ဉာဏ်ဝတ်စွာကပ်ပြီးတည်လာပြီ။ဝင်လေအစအဆုံးထွက်လေအစအဆုံးအကုန်လုံးထင်ထင်ရှားရှားတည်ပြီ။
အဲဒီလိုသိလာတဲ့အချိန်ခါမှာဒီဝင်သက်လေထွက်သက်လေကိုတဖြည်းဖြည်းတစတဲ့တစတင်မွေ့အောင်ရှုရပါတယ်။ဘာဖြစ်လို့လဲ။ဘုရားရှင်ကပဋ္ဌံဘုရားဆိုပြီးတော့နံပါတ်၄အနေနဲ့ဟောထားတဲ့အင်္ဂါယတစ်ခုရှိတယ်။ဒါကြောင့်ဝင်သက်လေထွက်သက်လေကိုတက်တက်ကြမ်းတမ်းလောက်အောင်တမင်ပြုလို့ရမလား။မပြုလို့ကောင်းပါဘူး။တင်မွေ့သွားအောင်တော့တက်တက်ကြိုးစားပြရတယ်။ဘယ်လိုတင်မွေ့အောင်ကြိုးစားမလဲလို့မင်းတော့အဝင်သက်လေထွက်သက်လေဒီသင်္မွေ့နုညံ့လာစီရမယ်ဆိုတဲ့နှလုံးသားလေးနဲ့ဒီဝင်သက်လေထွက်သက်လေကိုပုံမှန်ခိုက်အင်းခပ်ဖြည်းဖြည်းထားပြီးတော့ရှုနေပါရှုလိုက်ရင်တဖြည်းဖြည်းဒီလေဒီသင်္မွေ့သွားလိမ့်မယ ဘုဒ္ဓဘုဒ္ဓကာတိပဏတတိံထပိတဝဘဝန္တတိဝဘဝနာတာမိစ္ဆတိဘုဒ္ဓဘုဒ္ဓကာတိထိယထိယဌာန၌ဝင်သက်လေထွက်သက်လေထိယထိယဌာန၌တတိံတတိကိုထပိတဝထား၍ဘဝန္တတိဝပောမြအထုံးနေတဲ့ယောဂဝသရာပုဂ္ဂိုလ်ရဲ့တန်တာ၌သာလင်ဘာဝနာအာနာပါနတတိသမာဓိဘာဝနာတိတာမိစ္ဆတိပြည်စည်းပြည်စုံ၍လာနိုင်၏ဝိသုတိမေအထက်ကရပထမတွဲသံမြင့်နာ283မှာဖွင့်ဆိုထားပါတယ်နော်ဒါကြောင့်ထိတဲ့နေရာလေးမှာထိထိနေတဲ့ဝင်သက်လေထွက်သက်လေထိထိနေတဲ့နေရာလေးမှာသာစိတ်ထားတတိကိုထားပြီးတော့ပွားများအထောက်နေတဲ့ပုဂ္ဂိုလ်ရဲ့တဏ္ဍမှန်တယ်လေအာနာပါနတတိသမာဓိဘာဝနာတိပြည့်စုံပြည့်စုံလမ်းနှိုင်းနေဒါကြောင့်ထိတဲ့နေရာကလွဲပြီးတော့တခြားလိုက်ပြီးရှုဖို့မလိုဒိနာဝတ္တအန္တောဇဗိဇဝါဒအပရိဒိတောဝပုရိမအနိနေဝဝေကေနဝေကေနဂဏိတဗံဆိုပြီးသူကအထက်ကရကဒီလိုရှင်းထားအတွင်းလည်းမလိုက်ရဘူးအပြင်လည်းမလိုက်ရဘူးအတွင်းလိုက်သွားရင်ဘာဖြစ်လဲအတွင်းကိုပြန့်လွင်သွားတဲ့စိတ်ဖြစ်မယ်အပြင်ကိုလျှောက်လိုက်ခိုင်းရင်အပြင်ကိုပြန့်လွင်နေတဲ့စိတ်ဖြစ်သွားမယ်နော်အဲဒီလိုအတွင်းအပြင်မလိုက်ဖက်ထိမှုထင်ရှားတဲ့နေရာလေးကစောင့်ကြည့်ကြည့်ရကနေတစ်ချိန်မှဒီလေးလေးကပျောက်သွားပြီမရှိတော့မရှိဘူးဆိုလို့ရှိရင်လည်းအဲ့ဒီနေရာမှထပြီးတော့ငါ့မှာနမိတ်တွေပျောက်ကုန်ပြီကမ္မထံပျောက်ပြတ်သွားပြီဆိုရင်နေရာမှထမသွားပါနဲ့နေရာတော်ကိုသွားလျှောက်မယ်ဆိုတဲ့ရည်ရွယ်ချက်ဖြင့်လည်းနေရာမှမထပါနဲ့ထပ်လိုက်ရင်ကမ္မထံကအတိအသင့်ဖြစ်နေလိမ့်မယ်ဒီတော့ဘယ်လိုလုပ်ရမလဲလို့မင်းတော့အသက်မရှိတဲ့ပုံကိုယ်တွေရှိတယ်။သေးတဲ့ပုံကိုယ်၊မိမျောနေတဲ့ပုံကိုယ်၊ရင်းနေတဲ့ပုံကိုယ်စတုဒ္ဒဇံဝင်စားနေတဲ့ပုံကိုယ်၊နိရောဓသမဘဝင်စားတဲ့ပုံကိုယ်မြမဒီပုံကိုယ်တွေအသက်မရှိကြဘူး။အမိဝါနေမှာနေတဲ့ပုံကိုယ်လည်းအမိဝါနေပရိသန္တိနေတဲ့ပုံကိုယ်လည်းအသက်မရှိဘူး။အဲဒီဘိုင်းကတော့အမိဝါနေပရိသန္တိနေတဲ့ပုံကိုယ်ဆိုတဲ့အဘိုင်းနဲ့ပတ်သက်လို့တော့သိပ္ပံပညာကနည်းနည်းလေးတမျိုးပြောနေတဲ့အတိတ်ပဲရှိတဲ့အကြောင်းတကားကြီးတို့ကတော့ဆက်ရောက်ထားပါတယ်နော်။ဒါရှိနေတော့ဒီတော့ငါဒီအသက်ရှူတဲ့ပုဂ္ဂိုလ်ရှင်ထဲမှာတော့ဝင်နေအသက်မရှူတဲ့ပုဂ္ဂိုလ်ရှင်ထဲမှာမဝင်ဘူး။သေးတဲ့ပုဂ္ဂိုလ်လည်းမဟုတ်သေးဘူး။ရင်းနေတဲ့ပုဂ္ဂိုလ်လည်းမဟုတ်သေးဘူး။မင်းမျောနေတဲ့ပုဂ္ဂိုလ်လည်းမဟုတ်ဘူး။အမိဝါမပရိသန္တိတည်နေတဲ့ပုဂ္ဂိုလ်လည်းမဟုတ်ဘူး။သရုပ်တဇံဝင်စားနေတဲ့ပုဂ္ဂိုလ်လည်းမဟုတ်ဘူး။និရောဓသမဘဝင်စားနေတဲ့ပုဂ္ဂိုလ်လည်းမဟုတ်ဘူး။မြမာလည်းမဟုတ်သေးဘူးငါရဲ့တတိပညာအားနေတဲ့အတွက်ကြောင့်ဒါလျှင်ဒီဝင်လေထွက်လေဒီမထင်ရှားတာပဲဆိုပြီးတော့ပကတိဖြင့်မထင်ရှားတဲ့နေရာလေးမှာတော့စိတ်ကလေးကတ်ထားဘဲမှမလွတ်နဲ့နောက်တော့ဒီလေလေးထင်ရှားလာရင်အဲဒီလိုလေထင်ရှားသည်နဲ့ဒီပိုင်းနဲ့တည်းနမိတ်စခေါ်တတ်ပါတယ်နော်နမိတ်ကတော့ပုံစံအမျိုးမျိုးပေါ်လိမ့်မယ်ဘာဖြစ်လို့ပုံစံအမျိုးမျိုးပေါ်ရတယ်လို့မေးတော့နမိတ်မပေါ်ခင်မှာဒီလိုနမိတ်ကလေးပေါ်ရင်ကောင်းမယ်ဆိုတဲ့ဘာဝနာတင်ညာလေးရဲ့စွန့်အင်ကနမိတ်တွေပုံစံပြောင်းသွားတာပဲနော်ဒီလိုစိတ်ကလေးဖြစ်လိုက်တယ်ဆိုတော့ယောဂီပုဂ္ဂိုလ်ကတော့သိမသိဘူး။တမာတိကောက်နိုင်ရင်စိတ်ညှို့ထားတယ်ကလျှောက်ပြီးတော့ဖြစ်တတ်ပါတယ်။ဒီတော့အဲ့ဒီအပိုင်းမှာဥစ္စေတော့ဒီနမိတ်ကလေးအပေါ်မှာပေါ်လာခဲ့ရင်ပြုံးကနေပြုံးပြီးစိတ်ကတ်လို့တချို့လည်းမရဘူးတချို့လည်းရတတ်ပါတယ်။နမိတ်ကပေါ်စမှမခိုင်းတဲ့သဘောတော့ရှိတယ်။အထူးသဖြင့်တော့ပေါ်စမှမိကိုယ်ရောင်လေးစပေါ်တတ်ပါတယ်။မိကိုယ်ရောင်မှာအချောင်းလိုက်ပေါ်တာလည်းရှိတယ်၊ပြန်ကျဲပြီးနေတာလည်းရှိတယ်၊ပြင်လိုက်ကြည့်ဖြစ်နေတာလည်းရှိတတ်ပါတယ်။သေးသေးလေးအနည်းနဲ့ပေါ်တာလည်းရှိတတ်ပါတယ်နော်။အဲ့လိုမိခိုးရောင်စပေါ်ပြီဆိုလို့ရှိရင်လည်းမခိုင်ဒီနမိတ်ကမခိုင်သေးဘူးဆိုရင်တော့ပကတိဝင်လေထွက်လီမှာပဲစိတ်ကညင်ဝဆာကပ်ပြီးတည်နေအောင်ကြိုးစားရတယ်။အဲ့ဒီလိုကြိုးစားရကလည်းနမိတ်ကခိုင်လာပြီဆိုရင်တော့နမိတ်အပေါ်မှာဘာဝနာစိတ်ပြီးပြောင်းပြီးကတ်သွားတတ်တယ်။ကတ်ခဲ့ရင်လည်းဒီနမိတ်အပေါ်မှာပဲစိတ်ကလေးညင်ဝဆာကပ်ပြီးတည်နေအောင်ဆက်လက်ကြိုးစား။မကပ်ဘူးဆိုလို့ရှိရင်တော့ခဏကနမိတ်ခံတဲ့အခါမှာနာသီးပြတော့မို့အထက်နှုတ်ခမ်းနဲ့အနည်းကဆုံးနေရာမှန်တဲ့စိတ်ကလေးကတ်ထားလိုက်နမိတ်ကဝေးနေရင်တော့မကတ်နဲ့နမိတ်ကဒီနှာခေါင်းဝမှာ
အထက်နှုတ်ခမ်းပြမှာပဲကပ်ပြီးပေါ်နေတယ်ဆိုရင်တော့အဲ့နမိတ်မှာပြောင်းပြီးစိတ်ကတ်တော့နမိတ်ကခိုင်နေခဲ့နော်စိတ်ကတ်လိုက်ပြီဆိုလို့ရှိရင်တော့ဒီနမိတ်ဒီဝါခွန်းဆိုင်လို့ဆွတ်ဆွတ်ဖြူလာလိမ့်ဖြူလာကနေဒီနမိတ်မှာပဲဘာဝနာစိတ်ကလေးကပ်ပြီးညီဝဆွာကပ်ပြီးကြီးနေအောင်ကြိုးပမ်းခဲ့မယ်ဆိုရင်တော့တောင်ရှုကျေတော့လို့အလွန်ကြည်လင်တောက်ပတ်သွားလိမ့်မယ်အဲ့လိုကြည်လင်တောက်ပတ်လာပြီဆိုရင်တော့ဒီကြည်လင်တောက်ပတ်နေတဲ့နမိတ်မှာပဲဘာဝနာစိတ်ကိုညီဝဆွာကပ်ပြီးတော့ဆက်လက်ထားရတယ်ထားလိုက်တဲ့အပိုင်းမှာဦးစင်းတို့တချို့ကအချောင်းအတိုင်းပေါ်တာလည်းရှိတော့အဲ့ဒီအချောင်းရှင်ရှင်တော့လိုက်မကြည့်ဘဲနဲ့နာလိပြနဲ့အထက်နှုတ်ခမ်းတို့နဲ့အနိကဆုံနေရာတနေရာမှာလည်းစိတ်ကိုညီဝဆောကပ်ပြီးတော့တည်နေအောင်ကြိုးစားရတယ်။အဲ့တော့နမိတ်ပေါ်မှာပြောင်းပြီးတော့ဘာဝနာစိတ်ကိုကတ်ထားလိုက်လို့တဏှာဉာဏ်ဆက်တဲ့ဖြင့်ညီဝဆောကပ်ပြီးတည်နေပြီဒီနမိတ်ကလည်းအလွန်ကြည်လင်တော့ပါလာပြီဆိုလို့ရှိရင်တော့ထွန်းချင်းခါမှာဒိဋ္ဌံမီခံကြည့်ပါနော်အာနာပါအလွန်ကြည်လင်တောက်ပါနေတဲ့ဒီနမိတ်ကိုအာနာပါနပရိဘကနမိတ်လို့ခေါ်ပါတယ်။ထိုအာနာပါနပရိဘကနမိတ်အာယုံပေါ်၌ဘာဝနာစိတ်ဒီတဏှာညီဝဆောကပ်ပြီးဒီနေပါစေ။နှစ်နိုင်ညီဝဆောကပ်ပြီးဒီနေပါစေစသဖြင့်မိမိစွမ်းအားရှိသလားဒိဋ္ဌံပြီးထိုင်ပြီးတော့ထိုင်နေညီဝဆောကပ်ပြီးဒီနေပြီဆိုလို့ရှိရင်တော့ထိုပုဂ္ဂိုလ်ထိုချင်းခါမှာဇိုင်းခါဒီကိုလှမ်းပြီးရှင်းရှင်းလို့ရတယ်နော်။သာအထုဇပုဂ္ဂိုလ်ကဇန်အင်္ဂါဆင်ခြင်တဲ့လုပ်ငန်းနေရမယ်ဝင်စားတဲ့လုပ်ငန်းများရမယ်လို့ဒီလိုသတ်မှတ်ချက်ပေးထားတယ်ဘာဖြစ်လို့လဲဒီဇန်ကိုခိုင်ခံ့အောင်လေ့ကျင့်နေရတယ်အဲဒီတဏှာဤနှစ်နိုင်စသည်ဖြင့်ညီဝဆွာကပ်ပြီးတော့ဒီအာနာပါနပဋိဘာကနမိတ်ခေါ်တဲ့အလွန်ကြည်လင်တောက်ပါနေတဲ့အာနာပါနနမိတ်အပေါ်၌ဘာဝနာစိတ်ကညီဝဆွာကပ်ပြီးတည်နေပြီဆိုရင်မိမိဒိဋ္ဌိနဲ့အတိုင်းတဏှာဤလောက်ပြည့်တဲ့အခါမှာပေါ့နော်နှလုံးအိမ်ဟရိယဝုဒ္ဓရှိရဘက်ကိုလှမ်းပြီးအတားလေးခက်တာခဏကြည့်လိုက်နှလုံးအိမ်မြင်ဖို့တော့ဟရိယဝုဒ္ဓမြင်ဖို့တော့ဒါကတော့တိတ်လူရင်းမဟုတ်သေးပါဘူးသို့တော့ဇိုင်းငါးငါးဘမြင်ဖို့ကလူရင်းဖြစ်ပါတယ်နော်အဲ့ဒီဇိုင်းငါးငါးဘကဘာလဲလဲဝိတ္တဝိဇာရပိဋိဒုက္ခဧကကရာဝိတ္တအလွန်ကြည်လင်တောက်ပါနေတဲ့အာနာပါနပရိဘာကနမိတ်နော်နမိတ်ကိုအာနာပါနပရိဘာကနမိတ်ခေါ်တယ်အလွန်ကြည်လင်တောက်ပါနေတဲ့နမိတ်ကိုအလားအာနာပါနပရိဘာကနမိတ်ဝိတ္တအာနာပါနပရိဘာကနမိတ်အာယုံပေါ်သို့စိတ်ကိုရှိရှိတင်ပေးခြင်းသဘောဝိဇာရအာနာပါနပရိဘာကနမိတ်အာယုံကိုထက်ခါထက်ခါသုံးသပ်ဆင်ခြင်နေခြင်းသဘောပိဋိအာနာပါနပရိဘာကနမိတ်အာယုံကိုနှိမ့်သက်ခြင်းသဘောဒုက္ခအာနာပါနပရိဘာကနမိတ်အာယုံ၏အရတာကိုချမ်းချမ်းသာသာခံစားနေခြင်းသဘောဧကကတအာနာပါနပရိဘာကနမိတ်အာယုံတခုတည်းပေါ်သို့စိတ်ကြောက်ရောက်နေခြင်းသဘောတည်ငြိမ်နေခြင်းသဘောပဲအဲ့ဒီသဘောတရားလေး၅ခုကိုနှလုံးဤဟရိယဝုဒ္ဓရှိရာဘက်ကိုစိုက်ပြီးကြည့်လိုက်ခြင်းတွေ့တတ်ပါတယ်မတွေ့ဘူးအာနာပါနပြိဘကနမိတ်ကိုပဲပြန်ပြီးတော့ရှုနေပါစိတ်ကလေးညီရောဆိုကပ်ပြီးထားပါတရားလေးငြိမ်လာပြီဆိုရင်တစ်ခါပြန်ကြည့်လိုက်အဲ့ဒီလိုထက်ခါတက်ခါလေ့ကျင့်လိုက်တော့တော့ဒီဇိုင်းကငါးပါးသင်္ချာလာလိမ့်သင်္ချာလာတဲ့အချိန်ခါမှာဒီဇိုင်းကငါးပါးကညာနဲ့မှပြန်တူလို့လည်းတွေ့ပြီးပရမတ်တော့တစ်လုံးစီတွေ့တတ်ပါတယ်နောက်တော့ဇိုင်းတူလို့လို့တွေ့လာလိမ့်မယ်နော်လေ့ကျင့်ကအောင်မြင်လာပြီဆိုရင်တော့ဉာဏ်တူတွေ့လိမ့်မယ်။အဲဒီလိုဆိုင်ကငါးပါးဉာဏ်တူဖြစ်နေတာကိုတွေ့ပြီဆိုရင်တော့ထိုပုဂ္ဂိုလ်ကဘာလုပ်ရမလဲ။ဒီပထမဇံကိုဝတိဘောငတ်တဲ့နေနည်းအောင်လေ့ကျင့်ရတယ်။ဇိုင်းငါးရီကိုမနောဒရဝဇန်းနဲ့ပဲဖြစ်စေ၊ပိစ္ဆဝကနာဇောရီနဲ့ပဲဖြစ်စေအချိန်မရွတ်ဆင်းခြင်းလို့ရအောင်လေ့ကျင့်ထားရတယ်။အဋိဌာနအာဝဇနာဝတိနဲ့ပိစ္ဆဝကနာဝတိလို့ခေါ်ပါတယ်။အဋိဌာနဝတိဆိုတာကတမင်းနဲ့ဒိဋ္ဌိယင်တမင်းနဲ့ဝင်စားလို့ရမယ်။တဏှာယိဒိဋ္ဌိယင်တဏှာယိဝင်စားလို့ရမယ်။လေ့ကျင့်ထားရတယ်။ဝုဌာနဝတိထားခြင်းနဲ့အချင်းအချင်းပြည့်ထားလို့ရအောင်လေ့ကျင့်ထားရတယ်။တမင်းနဲ့ဝင်စားရင်တမင်းနဲ့ပြည့်တဲ့အခါထပ်နိုင်အောင်။တဏှာယိဝင်စားရင်လည်းတဏှာယိပြည့်တဲ့အခါထပ်နိုင်အောင်လေ့ကျင့်ရတယ်။သမာဝိသနာဝတိဝင်စားခြင်းနဲ့အချင်းခါမှာအချင်းပြည့်ဝင်စားလို့ရအောင်လေ့ကျင့်ထားရတယ်။အဲ့ဒီလေ့ကျင့်ကငါးခုကိုတော့ဝတိဘောငါးဌာန်လို့ခေါ်ပါတယ်ဝတိဘောငါးဌာန်နိုင်နေအောင်ဒီပထမဇံကိုလေ့ကျင့်ပြီးတဲ့အချိန်ခါမှာထိုယောဂီသူတော်ကောင်းကဘာလုပ်မလဲဒီပထမဇံဒီနိဗ္ဗာန်ဆိုတဲ့ယန္တုနဲ့နိကတ်တယ်နိဗ္ဗာန်ယန္တုတွေကဥစဉ်တို့ပထမဇံမဆိုင်မီပေါ့အလွန်ကြည်လင်တော့ပါနေတဲ့အာနာပါနပြိဘကနမိတ်အပေါ်နဲ့ဘာဝနာစိတ်ကလေးညောဆောကပ်ပြီးတည်နေတဲ့အပိုင်းလေးပေါ့ဥပ္ပစရသမာဓိလို့ခေါ်တယ်ဒီဥပ္ပစရသမာဓိနေပြီးရောက်တဲ့အချိန်ခါကျမှဒီနိဗ္ဗာန်တရားတွေအငြိကြီးတွေကကျင်းသွားတယ်ဥပ္ပဇ္ဇရတမာတိနဲ့ဒီပရမဇ္ဇသမာတိကအလွန်နိကတ်တယ်။နိကတ်တဲ့အတွက်နိဝရဏယံတုနဲ့လည်းဒီပရမဇ္ဇဒီနိကတ်တယ်။ဒါကအပြစ်တစ်ခု။နောက်တစ်ခုဒီပရမဇ္ဇနဲ့မှဇိုင်းကငါးခုရှိတဲ့အ ਨੇ ကဝိတ္တနဲ့ဝိဇ္ဇရကယုံရင်ကျန်းနေတဲ့ဘာကြောင့်လဲ။ငြိမ့်သက်မှုသမာတိစွန့်အင်ကိုလိုလားတောင့်တနေတဲ့သူတော်ကောင်းအဖို့
Dijilin tau bah ni le, anak bala beri baga nombi ayam bodoh segoi susu tempe ni ada goga, pemandi, jangan le segmu yadam yo sini. Di alon jilin tau bah ni le, anak bala beri baga nombi ayam gontah gada gadaun dah sini ni ada goga, segmu jangan ni le segmu yadam yo sini. Kacau, wida wida rak kau le, di sengat napa kau le, yoin jangan le. Nada ko di permasalahan tomati ni. Dunia zaman tomati dalam ni dah mu masih bu, dah jauh. Pobi ni dah ni dek. Bidi tu kan ikan kerakore. Zaman kan tu mana bidi ni dek. Dunia zaman ko aloji dek sehita. Pada masa ko aloji dek sehita ni sih. Di anak bana. Padi baga nama kiri abah le. Bawa nasi ko nyosal kabi thaya. Kabi thale masalah sih. Tuh sih kama wujud le wisara cium. Dah kalau jenuh cium dek serukan hebo, no? Wujud wisara cium kama. Bidi tu kan ikan kerak. Zaman kan tu ko cium. ไอ้เราไอ้ที่เราเซ็งกันต้องกูจำไม่ได้เช่นคำว่าวิจารวิสระจุดตัวเราดุริยางค์กูทำวิสัยน่ะทุกปุ๊กกะดีอันนั้นบ้านน่ะบริบากันนั่นไม่กูมั่นบ้านเวลีทวีสอบีโดเลยมั่นเลยมั่นเลยยังพักเลยวิเดก้าวิจาระวิจิตรขารอวิเดเนวิจาระกูวิจิตรขารอลูกคอยวิจิตรขารอสระก้าสระก้าอัตนาลีเด็กกูพี่บอกแล้วเอาบิวเบียนไปนี่เลยที่อะไรลูกสรุปอะไร ที่เราที่การยืนนี่นี่มันจริงนะวันนี้ทั้งเลยวันนี้ทั้งเลยวันนี้ลูกพี่เอาเมื่อสุดเลยจังจีเสกุหุมาบาเบวันนี้สุดเลยสกุลุงบอลานเฮมนะทั้งเลยลูกพี่เอาส่วนนี้เลยจังจีเสกุพี่เอาลูกเลยจังจีเสกุหุมาบาเบดีสกุลุงบอลานะมีนะมาบอลานะที่เราวันนี้เนี่ยวิจาระกันดีสกุลุงอัตนาลีดีบอลานอบจูบยังไปนี่เลยมันนี่มันสุดเลยวิจารวิจารกับยังวันนี้เลยยังจะ ยังจะวันนี้เลยอดด้วยจ้ะดูดีอันจันทร์ตมารีวิเดวิสระจ้องนี่เลยดูดีอันจันทร์ตมารีก็ขัดใจจันนี่ลูกไม่อยากเห็นกูรู้เลยมันรวยอยู่ยังจะมีเราดีวิเดวิสระก็วันนี้มาเว้ยแต่จ้ะอะไรเป็นยังไงนะยังกี่ปกก็ลงมาบ้านเลยสบีไม่ได้ยังไงมาไม่เห็นบาลูว่ามันเลยหรอไม่ได้ดีอันลงจีนนี่ดาวบ้านนี่เลยอันนั้นบ้านอับริภากันไม่มาเว้ยสิ่งนี้เนี่ยสังกัดดีทั้งเลยนี่มีอันลงจีนเนี่ยอะไรที่กูมาอาจารย์นี่เนี่ยเท่าทัดรู้ปะ ดีอันลงจีนเดาบ้านนี่เลยอันนั้นบ้านอับริภากันไม่คลีมาบ้านนั้นสิ่งนี้ก็เนื้อสังกัดดีดีเนี่ยนั่งกัดทั้งเลยกัดทั้งเลยลูกเชี่ยวิเดวิสระจิ๋วไหมดีดีดูกะอีกครั้งละเจ้าเองก็ต้องมาชี้เลยดุริยาจังใส่ก่อนที่ดุริยาจังกูเลยวันที่พ่อหน้าด่านนี่เนี่ยอ๋อสบิดอ๋อเลี้ยงเลี้ยงเลยอามีหูยาวิสระเชี่ยนั่นทุกคนก็ได้ดุริยาจังกูเห็นดุริยาจังกูเลยไปฟังดุริยาจังเนี่ยอับจิดุริยาจังเนี่ยอับจิ๋วอันนี้ถึงกงอินลี่ที่กูรู้ช
တတိယဇန်တိသရုတ်တဇန်လောက်လည်းပို့ပြီးတော့မငြိမ့်တဲ့ခုဥပက္ခဣင်္ဂရာခေါ်တဲ့ဇန်ကနှစ်ပတ်ရှိနေတဲ့ဒီသရုတ်တဇန်ကပုံငြိမ့်တဲ့လို့နှလုံးပတ်ပြီးတော့တတိယဇန်ကအလိုမရှိတဲ့စိတ်ဓာတ်သရုတ်တဇန်ကအလိုရှိတဲ့စိတ်ဓာတ်နဲ့ဒီအလွန်ကျင်လင်တော့ပါနေတဲ့အာနာပါနဝိပါကနမိတ်ကိုဘာဝနာစိတ်ကလေးညှောဆောင်ကပ်ပြီးထားလိုက်ထားလိုက်ရင်ဒုက္ခပြုတ်သွားမယ်ဥပက္ခဣင်္ဂရာခေါ်တဲ့ဇန်ကနှစ်ပတ်ရှိတဲ့သရုတ်တဇန်ဆိုက်သွားလိမ့်မယ်နော်အဲ့ဒီသရုတ်တဇန်ဆိုက်ပြီးဆိုလို့ရှိရင်ဒီသရုတ်တဇန်ကဝတိဘော၅ဌာနနိုင်နေအောင်တော့လေ့ကျင့်အပ်ပါတယ်ဝတိဘောငါတန်နေနေအောင်လေ့ကျင့်လို့အောင်မြင်မှုရပြီဆိုလို့ရှိရင်ဒီသတ္တုဒ္ဒဇံမှတကယ်တမ်းစိတ်မဆိုင်အဓိကအရေးကြီးတဲ့အမှတ်ချက်ကတော့အသက်မရှူခြင်းပဲဖြစ်ပါတယ်။အဲဒီမှာပတ္တံပြအလုံးလုံးဖြစ်သွားပြီနော်။အလုံးပြည့်စုံသွားတဲ့ပတ္တံပြပဲနော်။အဲဒီတော့ပတ္တံဗယံကာယတင်္ခါရံအတ္တတိတ္တမိတိတိခေတိပတ္တံဗယံကာယတင်္ခါရံပတ္တတိတ္တမိတိတိခေတိကာယတင်္ခါရံယုံရင်ကျန်တဲ့ကာယတင်္ခါရံတရားကိုပတ္တံဗယံပတ္တံပြတော့ညီစေလျက်အတ္တတိသမိဝင်ဝင်တဲ့လေးကိုဖြစ်เสียဣတိဣသောတိခတိကြည့်ဤကာယသင်္ခါရံယုံရင်ကြံ့တဲ့ကာယသင်္ခါရတရားကိုပတ္တံပြန်ပတ္တံပြန်တော့ခြင်းစေလျက်ပတ္တတိသမိထွက်လေထွက်တဲ့လေးကိုဖြစ်เสียဣတိဣသောတိခတိကြည့်ဤယုံရင်ကြံ့တဲ့ဝင်တဲ့လေးထွက်တဲ့လေးလို့ခေါ်ဆိုအပ်တဲ့ကာယသင်္ခါရတရားကိုငြိမ့်တော့အောင်ဝင်လေထွက်လေးကိုဖြစ်အောင်ကျင့်ပါဒီလိုဘုရားဟောတယ်နော်အဲ့ဒီကျင့်စဉ်အရာသရုတ်တဇံစိုက်ပြီးဆိုရင်တော့ဝင်လေထွက်လေလုံးလုံးချုပ်သွားပြီနော်အဲ့ဒီထုတ်သွားတဲ့အခါမှာဒီသရုတ်တဇံတမာတိကိုလည်းဝတိဘောငါတနိုင်နေအောင်တော့လေ့ကျင့်အပ်ပါတယ်။လေ့ကျင့်ခန်းကအောင်မြင်မှုရပြီဆိုရင်တော့ထိုသရုတ်တဇံကိုအခြေခံ၍32ကောထတာကုပြီးကတိုင်းနေကုလည်းရတယ်။မေတ္တာဗုဒ္ဓနုဒ္ဓိမရဏနုဒ္ဓိအတုပကမ္မထာနေဆက်ရှုလည်းရတယ်။မရှုခြင်းမဝိပဿနာတိုက်သွားခြင်းနဲ့ဆိုလို့ရှိရင်ယုတ်ကဆက်သိသိလည်းရတယ်။နံကဆက်သိသိလည်းရတယ်။ယုတ်ကနေဆက်သိသိမယ်ဆိုလို့ရှိရင်တော့ထိုပုဂ္ဂိုလ်ဒီဘာရှုရမလဲ။ဓာတိလေးပါဆက်ရှုအပ်ပါတယ်နော်။ပထဝီဓာတ်အာဘောဓာတ်ဒီဇောဓာတ်ဝါယောဓာတ်ပထဝီဓာတ်ဆိုတာကဘာလဲမာတဲ့သဘောကြမ်းတဲ့သဘောနေတဲ့သဘောပြော့တဲ့သဘောချောတဲ့သဘောပေါ်တဲ့သဘောဘာနှစ်ခုထိထားကြည့်မာတဲ့မာမှုထင်ရှားတဲ့တဏှာကဆက်ယူမာတဲ့သဘောတစ်ခုလုံးမြင်အောင်ရှုအဘောအန္တထင်ကလေးရှာလိနဲ့ပုတ်ကြည့်ကြမ်းနေတယ်ကြမ်းမှုထင်ရှားတဲ့တဏှာကဆက်ယူကြမ်းတဲ့သဘောတစ်ခုလုံးမြင်အောင်ရှုဘောမောကလည်းကလေးနဲ့ဖိထားကြည့်ဒီမလေးကိုကျမ်းနဲ့ဖိကြည့်လိုက်လေးနေတယ်လေးမှုထင်ရှားတဲ့တဏှာကဆက်ပြီးလေးတဲ့သဘောတကူလို့မြင်အောင်ရှုအော်အတွင်းနှုတ်ခန္ဓာလေးရှားလေးနဲ့ထိထားကြည့်ပြော့တယ်ပြော့မှုထင်ရှားရတဲ့တဏှာကဆက်ပြီးပြော့တဲ့သဘောတကူလို့မြင်အောင်ရှုအော်အတွင်းနှုတ်ခန္ဓာလေးရှားလေးတွေဆွဲဆွဲဆွပြီးပုတ်ကြည့်ချောနေတယ်ချောမှုထင်ရှားတဲ့တဏှာကဆက်ပြီးချောတဲ့သဘောတကူလို့မြင်အောင်ရှုပြော့ရင်ချောရင်ပေါ့တဲ့သဘောတခုပေါ်လာတယ်မထင်ရှားလေးတာဆက်ပြီးလေးနေတော့မှလက်ညှိုးလေးတစ်ချောင်းတော့အသာလေးဒူးပေါ်တင်ပြီးမှကြည့်ပေါ့နေနော်ပေါ့မှုထင်ရှားတဲ့တဏှာကဆက်ရင်ပေါ့တဲ့သဘောတခုလို့မြင်အောင်ရှုမာကျန်လေးပြော့ချောပေါ့ပထဝီဓာတ်သဘောတရားဘယ်နှခုလဲ6ခုအဲ့ဒီသဘောတရား6ခုရပြီဆိုရင်တော့အာဘောဓာတ်ကနည်းနည်းခက်တော့ခဏကြောလိုက်ပူမှုထင်ရှားရတဏှာကဆက်ရင်ပူတဲ့သဘောဘယ်ဘက်လဲဝါလေးပေါ်မှာညာဘက်လက်ခုံလေးတင်ထားကြည့်ပူနေတယ်နော်ဘုံမထင်ရှားတဲ့တဏှာကဆက်ရပူတဲ့သဘောတကလုံးမြင်အောင်ရှုဝင်လေနှာတိပြဆက်ကြည့်အေးနေတယ်အေးမှုထင်ရှားရတဏှာကဆက်ရအေးတဲ့သဘောတကလုံးမြင်အောင်ရှုပူတဲ့သဘောအေးတဲ့သဘောကဒီဇောတက်ထောက်ကံမှုထင်ရှားတဲ့တဏှာကဆက်ရထောက်ကံတဲ့သဘောတွန့်ကံမှုထင်ရှားတဲ့တဏှာကဆက်ရတွန့်တဲ့သဘောမြင်အောင်ကြည့်ရမယ်ပြီးတော့ဒီထောက်ကံတဲ့သဘောကတော့ခန္ဓာကိုယ်ကိုခတ်မမထားခါးလေးပြန်ခွေချကြည့်ပြန်မမထားကြည့်ထောက်နေတယ်ဆိုတာသဘောပေါက်လိမ့်မယ်တိုးတော့ပုဒ်ဘောပေါ့အောင်ကတော့တွန်းနာနဲ့မာရနဲ့တွဲရှုခြင်းပုဒ်ဘောပေါက်တတ်တယ်နော်ဒီတော့ဥဒ္ဒလငြိအောင်ထိမ့်ထားတဲ့စွန့်အင်ကိုထောက်တယ်လို့ခေါ်ပါတယ်ခန္ဓာအင်လက်ထားရင်ထားတဲ့အတိုင်းခြေောက်ထားထားတဲ့အတိုင်းကိုယ်ထားထားတဲ့အတိုင်းခေါင်းထားထားတဲ့အတိုင်းငြိနေအောင်ထိမ့်ထားတဲ့သဘောပဲမထိမ့်နိုင်ရင်ဘာဖြစ်လဲလဲတာပဲလားထောက်ကံနဲ့ဝါရောအပြော့သွားတာနဲ့လဲကျသွားတာပဲအဲ့ဒီထောက်ကံမှုထင်ရှားတဲ့တဏှာကဆက်ရင်ထောက်ကံနဲ့သဘောဒီလိုမြင်အောင်ကြည့်ရမှာမာရလေးနဲ့တွဲရှုပုံထင်ရှားတွန်းကံမှုထင်ရှားတဲ့တဏှာကဆက်ရတွန်းတဲ့သဘောတကူလို့မြင်အောင်ကြည့်ရမယ်။ဝင်တဲ့လီမှာဖတ်တဲ့လီမှာခေါင်းဘိုလ်အလေလောက်ကနေစပြီးစိတ်ဆက်ကြည့်ပါတွန်းကံနေတဲ့အားရင်တွေ့နိုင်တယ်နော်။အဲ့ဒီတွန်းကံမှုထင်ရှားတဲ့တဏှာကဆက်ရတွန်းတဲ့သဘောတကူလို့အတားကြအယောကြအေကြအကြောကြဆက်ပြီးအကုန်လုံးလိုက်ကြည့်ရတယ်။ထောက်ကံတဲ့သဘောတွန်းကံတဲ့သဘောကဝါယောဓာတ်။ခေါင်းလိုက်တော့ဓာတ်ဖနှလုံးရသွားပြီလား။သုံးလုံးပထဝီဓာတ်ဝါယောအတိဇောဓာတ်ဝါယောဓာတ်အဘောဒတ်ကျန်တယ်အဘောဒတ်ဆိုတာကအဲ့ကလတ်တူဖြစ်နေတဲ့ဒီပဒဝိတတိဇောဒတ်ဝါယောဒတ်ဒီတသုံးပါးကိုတစုရဆွတ်စုပေးတာအဲ့ဒီဆွတ်စုပေးတဲ့သဘောကိုအဘောဒတ်ပဲအာမန္နလက္ခဏာဆိုပြီးတချို့နေရာမှာသုံးတယ်နော်ဖွဲ့စည်းတဲ့သဘော
ဝေဇိရသဘောဖြစ်ခြင်းကြောင့်အဲ့ဒီပထဝီဓာတ်သဘောတရား6မျိုးပြေသောဓာတ်သဘောတရား2မျိုးဝါယောဓာတ်သဘောတရား2မျိုးမာကျန်လေးပြောချောပေါ့ပူအေးထောက်တော့ဒီသဘောတရား10ခုကိုထပ်ခါတက်ခါရှိရင်လည်းဒီဖွဲ့ရှိတဲ့သဘောပေါ်လာမယ်မထင်ရှားရင်တော့ဒေါနနဲ့မာရာဒီသဘောတရား2ခုကိုထပ်ခါတက်ခါရှိရင်လည်းဒီဖွဲ့ရှိတဲ့သဘောပေါ်လာတယ်ဒီကုလုံးလူတယောက်မြောက်ဝိုင်းပြီးဖက်ထားတယ်ကျိုးနဲ့စီးထားတယ်တင်းကျပ်ပြီးလမ်းလိုက်ပါနော်အဲ့ဒီဖွဲ့စည်းမှုသင်ရှားတဲ့သဘောတရားအောင်မြင်မှုရပြီဆိုရင်တော့ထိုပုဂ္ဂိုလ်ဒီသွားအရင်လောက်ပေါ့နော်။တရည်ရင်ယူကြမှုသင်ရှားတဲ့တဏှာလောက်ကစပြီးဒီကုလုံးစည်းစင်နေတဲ့သဘောတွေကိုမြင်အောင်ကြည့်တော့မမြင်ရင်တော့မဟုတ်လား။ခုနကအာနာပါနနဲ့ပြန်သမာဓိထောင်းပါ။ထူထောင်ပြီးရရှိပြီးတဲ့ဓာတ်တွေကိုပြန်ပြီးထက်ခက်တက်ခက်ရှုပါပြီးတော့မှဒီယူစည်းတဲ့သဘောဆက်ရှုကြည့်တွေ့လိုက်နော်။ယူစည်းတဲ့သဘောဖွဲ့စည်းတဲ့သဘောကအဘောဓာတ်ပေါင်းလိုက်တော့ deliver စုံပါစုံပြီးဆိုရင်တော့အစဉ်တိုင်းလာရှုတော့မာကျန်လေးပြောချောပေါ့ယုတ်စီဖွဲ့စီပူအေးထောက်တော့အဲ့ဒီ12ခုကိုရှင်းဆုံးကောင်းဆုံးကြည်ဖာမြတ်စွာထက်ခတ်ထက်ခတ်တာရှုပါရှုလိုက်တဲ့အချိန်ကအောင်မြင်မှုရပြီဆိုရင်မိမိထိုင်နေတာကိုအပေါ်ကစီးကြည့်တဲ့ပုံစံဖြင့်ဒီ12လုံးကိုတွေ့အောင်ရှုတော့အဲ့လိုရှုလိုက်တဲ့အပိုင်းမှာခေါင်းကနေဖြိုးဆက်ရင်တော့တချို့တချို့ယောဂီများခေါင်းကြီးခဲပြီးနေတတ်တဲ့အတွက်နည်းနည်းလေးတမာရီပြတ်တတ်တယ်ဒါကြောင့်ဂုတ်လောကနေအပေါ်နဲ့အောက်မြောက်ပြီးဒီကလုံးခြုံကြည့်ဂုတ်တက်ကြည့်တာလည်းမဟုတ်ဘူးဂုတ်ရဲ့အောက်ပိုင်းတက်တဲ့ကိုကြည့်နေတာလည်းမဟုတ်ဘူးအပေါ်နဲ့အောက်မြတ်ကြီးဒီကုလုံးကိုတော့ကြည့်ရတယ်ဘာကြောင့်လဲဒီကုလုံးမှာဒီ deliver ရှိတယ်ဆိုတာကိုမြင်အောင်အရှုခိုင်းတာပဲရှုလိုက်တဲ့အခါဒီ deliver နဲ့တမာရီပြန်ထူတော်မလို့ညီပဲပြီးတော့အရှုခိုင်းနေတာနော်ဒါကြောင့်ဂုလောကနေဒီကုလုံးငုံပြီးတော့အပေါ်နဲ့အောက်မြတ်ပြီးတော့ပထဝီဓာတ်အဘောဓာတ်ဒီသောဓာတ်ဝဲဓာတ် deliver ကိုမြင်အောင်ဆက်ရတယ်ဆက်လိုက်လို့တွက်လာပြီဒီဓာတ်တွေကပြန်ညူလို့ပေါ်ပြီးဆိုတဲ့အချိန်ကကြတော့မှမာကျန်လေးကြောချောဘက်ကိုကြည့်ပြီးပထဝီဓာတ်ယောစီဘက်ကြည့်ပြီးတော့အဘောဓာတ်ပူအေးကြည့်ပြီးဒီဇောဓာတ်ထောက်တုံးကြည့်ပြီးဝါယောဓာတ်လေးချက်ကြောင်းရှိအဲဒီလိုရှုလိုက်တဲ့အချိန်ခါမှာဒီဓာတ်အပေါ်နဲ့ဘာဝနာစိတ်ကိုညှောဆက်ကပ်ပြီးဒီနီအောင်ကျိုးပန်းလိုက်ရင်မကြမ်းမီအတွင်းပေါ့ဟိုဘက်ကအာနာပါနသမာဓိအချိန်ကလည်းရထားတော့သူပုဂ္ဂိုလ်မှာအဖြူစဘောရပါတယ်အဲဒီအဖြူမှဆက်ပြီးဒလီဘာစိတ်နေရင်တော့ကြည်လာလိမ့်မယ်ဖန်တုံးမှန်တုံးရေခဲတုံးလို့ကြည်လာတဲ့အကြည့်ကိုသွတ်တယ်အဲဒီအကြည့်မှလည်းဒလီဘာကိုတော့မြင်အောင်ဆက်ပြီးဆက်ရတယ်ဆိုင်လို့မအောင်မြင်ဘူးသဘောမပတ်ဘူးဆိုရင်တော့ဒီကုလုံးရှုနေကြအတိုင်းချုံပြီးတော့မာရာဆက်လိုက်ဒီအကြီးမှာသို့မဟုတ်အဖြူမှာမာရာဆက်လိုက်ဒီကုလုံးရှုနေကြအတိုင်းချုံပြီးတော့ကျန်းနာဆက်လိုက်ဒီအဖြူအကြီးမှာကျန်းနာဆက်လိုက်ဖြည်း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 ပြောင်းကြည့်ရတယ်ပြောင်းကြည့်လိုက်တဲ့အချိန်ကမှထက်ခါတက်ခါရှုလိုက်ရင်တော့ဒီအဖြူပြင်ဒီအကြီးပြင်နေဟာလဲမာရာသဘောကျန်းတဲ့သဘောတွေရှိတာပဲဆိုတော့နောက်တော့သဘောပေါက်လာမယ်သဘောပေါက်လာရင်ကျန်းနေတဲ့သဘောတရား12ခုလုံးအားလုံးမြင်အောင်ဆက်ရှုတော့နော်ရှုလို့အောင်မြင်ပြီဆိုတဲ့အခါကျတော့မှအဲ့ဒီမှာမာကျန်လေးပြောချောဘုတ်ကိုကြည့်ပြီးပထဝီဓာတ်ယောစီဘက်ကြည့်ပြီးအာဘောဓာတ်ပူဝေးကြည့်ပြီးတိသောဓာတ်ထောက်ကန်တောက်ကန်ကြည့်ပြီးတော့ဝါယောဓာတ်ဆိုပြီးဓာတ်လေးပါပြန်ပြောင်းရတယ်။ပြောင်းလိုက်လို့အဲ့ဒီလိုပထဝီဓာတ်အာဘောဓာတ်တိသောဓာတ်ဝါယောဓာတ်ပထဝီဓာတ်အာဘောဓာတ်တိသောဓာတ်ဝါယောဓာတ်ထက်ခတ်တက်ကရှုဖို့များလာရင်ဘာဖြစ်မလဲ။အဲ့ဒီမှာပါရမီအရှင်အဝါအကောင်းနေတဲ့နိဂန်နေတဲ့တရကောင်းဖြစ်ခရင်တော့ကလအမှုန်လေးတွေစတွေ့တတ်ပါတယ်နော်။ဒီအကြည်ပြင်းကြီးကကွက်ထွက်သွားတယ်။ဘာလို့ကြည်တယ်လဲလို့မေးတော့ခန္ဓာအိမ်မှာဘုရားရှင်ကရုပ်အကြည်ဓာတ်၅မျိုးနဲ့နာမ်အကြည်ဓာတ်၃မျိုးဟောထားပါတယ်။ရုပ်အကြည်ဓာတ်တွေကသက္ကုပ္ပတ္တမျက်စိအကြည်သောတပ္ပတ္တနာအကြည်ခန္ဓာပ္ပတ္တနှာခေါင်းအကြည်ဇိဝပ္ပတ္တလျှာအကြည်ကာယပ္ပတ္တကိုယ်အကြည်။အဲဒီရုပ်အကြည်ဓာတ်၅ခုထဲမှာကာယပ္ပတ္တခေါ်တယ်ဒီကိုယ်အကြည်ဓာတ်ကဒီကိုယ်လုံးအနှံပြားရှိတဲ့ရုပ်။ဒီကိုယ်လုံးအနှံပြားရှိတဲ့ဒီရုပ်တွေမျက်စိအကြည်ဓာတ်ကတော့မျက်စိမှာပဲရှိတယ်။နားအကြည်ဓာတ်ကနားမှာပဲရှိတယ်။နှာခေါင်းအကြည်ဓာတ်ကတော့နှာခေါင်းမှာပဲရှိတယ်။ရှာအကြည်ဓာတ်ကရှာမှာပဲရှိတယ်။ကာယအကြည်ဓာတ်ကတော့မျက်စိနားနာလျှာကိုယ်နှလုံး၆ဌာနလုံးမှာအကုန်လုံးအနှံပြားရှိတယ်။ရှိလိုက်တော့ဒီအကြည်ဓာတ်တွေကိုအတုံးလိုက်အခဲလိုက်ကြည့်ကနမပြိုခင်သွတ်တွေ့တာပဲ။ခုနကအကြည်ပြင်းဆိုတာကနော်။ဘုရားဟောနေတဲ့ပတာရဆိုတာကအတိတ်ပဲရှိရှိဟောနေတာပါ။အဲ့ဒီအကြည်ပြင်းကိုစက်တွေ့ပြီဆိုလို့ရှိရင်တော့အဲ့ဒီအကြည်မှာတလေးပါဆက်ဆက်ရင်လည်းကလအမှုန်ဖြစ်တတ်ပါလား။မဖြစ်ဘူးဒီအကြည်ပြင်ကတင်းခံနေပြီဆိုရင်တော့ပဂတိဥစဉ်တို့ရဲ့အသားလက်မောင်းလောက်အသားလေးကိုကြည့်ပါတစ်ဆက်ထဲလို့ထင်ရတယ်ဒါပေမဲ့တင်းချာချာစိုက်ပြီးကြည့်လိုက်မယ်ဆိုရင်မွန်းညင်းပေါက်ကလေးရှိနေတယ်အဲ့ဒီပုံစံလိုပဲဒီအကြည်ပြင်မှာအာဂတတ္တဆိုတာရှိလျက်လို့အာဂတအကြအပောက်ကိုမြင်အောင်ထိုးပြီးတော့လင်းအောင်ကြည့်နေစိုက်ကြည့်ဘာကိုအာဂတခေါ်လဲလို့မေးတော့ယုတ်ကလတစ်ခုနဲ့ယုတ်ကလတစ်ခုရောရှက်မှုမရှိအောင်ပိုင်းခြားပေးနေတဲ့နေကြာဒေတာလေးကိုအာဂတလို့ခေါ်ပါတယ်။အဲဒီအာဂတကိုမြင်သေးတဲ့ဒီပဲနဲ့တဲ့ထိုးချင်းကမှကလအမုံလေးတွေစပြီးတွေ့လိမ့်မယ်။ကလအမုံလေးတွေကိုစတွေ့ပြီဆိုရင်တော့အဲဒီကလတစ်ခုတစ်ခုမှပထဝီအာဘောဤသောဝါယောဓာလီပါစရှိပါတယ်။ကလကလေးတွေက
ပြိဿမှာပေါ်မှုပြောက်မှုကသိမြင်နေတဲ့အတွက်ဒီဒါလိဘကလိုက်လို့တော့မမီဖြစ်တယ်မမီဘူးဆိုရင်တော့တမာတိပြန်ပြီးတော့ထူထောင်ရနော်ထူထောင်ပြီးတော့ဒီကုလုံးရှုနေကြအတန်ချုံပြီးတော့မာရဆက်လိုက်ကလတ်တစ်ခုမှမာရဆက်လိုက်ပျောက်သွားနောက်တစ်ခုပြောင်းဆက်ကြည့်ကလတ်တိုင်းကလတ်တိုင်းမှာမာရကိုသဘောပေါက်ပြီးဆိုတော့မှမာရကျန်လာနှစ်ခုနှစ်ခုသဘောပေါက်ရင်သုံးခုဆက်ပြီးဖြည်းဖြည်းတိုးပြီးတော့မာကျန်လေးပြောချောပေါ့ယောရှိဘကြီးပွေထောင်တုံးဆိုတဲ့ဒီသဘောတရားလေးတွေကိုကလတ်ဒီမှာမြင်အောင်ဆက်ပြီးရှုရတယ်အဲ့လိုရှုတဲ့အပိုင်းမှာပထဝီဓာတ်မှာမာကျန်လေးပြောချောပေါ့ဆိုပြီး6ခုရှိတဲ့အနေကမာကျန်လေးထင်ရှားရင်ပြောချောပေါ့မထင်မရှားဖြစ်နေလိမ့်မယ်အာဘောဓာတ်မှာယောရှိဘကြီး2ခုရှိတဲ့အနေကယောရှိမှုထင်ရှားရင်ဖွဲ့စည်းမှုမထင်မရှားဖြစ်နေမယ်ဖွဲ့စည်းမှုထင်ရှားရင်လည်းယောရှိမှုမထင်မရှားဖြစ်နေလိမ့်မယ်နော်မာကျန်လေးထင်ရှားရင်လည်းပြောချောပေါ့မထင်မရှားဖြစ်မလို့ဖြစ်တယ်လို့ပြောချောပေါ့ထင်ရှားရင်လည်းမာကျန်လေးဒီမထင်မရှားဖြစ်တတ်တယ်ဒါကတော့အပြန်အလှန်ပဲနော်နောက်တစ်ခုကလတ်တစ်ခုမှာပုံမှုထင်ရှားရင်အိမ်မှုကညော့နေလိမ့်မယ်အိမ်မှုထင်ရှားရင်လည်းပုံမှုညော့နေလိမ့်မယ်ထောက်ကံမှုထင်ရှားရင်တွန်းကံမှုနည်းနည်းစွန့်အားညော့သွားလိမ့်မယ်တွန်းကံမှုအားကောင်းနေရင်ထောက်ကံမှုနည်းနည်းစွန့်ရင်ညော့နေလိမ့်မယ်အဲ့ဒီသဘောလေးတွေကိုတော့နည်းနည်းကြိုတင်ပြီးယောဂီကသဘောပေါက်ထားဖို့လိုတယ်ဒီတော့အဲ့ဒီကလတ်တစ်ခုမှာဒီဓာတ်လေးဘက်ကိုမြင်အောင်စိုက်နေပြီဆိုရင်တော့ထိုးချင်းခါမှာပရမနိမိတ်ကိုကုပြီနော်ပရမနိမိတ်ဒီချင်းခါမှာအစရောက်ပါတယ်အဲ့ဒီပရမနိမိတ်ရောက်ပြီဆိုတော့ရှေ့ယောဂီကဘာလုပ်ရမလဲဤမေသန္တရောမဟာဘူတေပရိက္ခဏံဒါတာဥပါဒါရူပံဘဂတံဟောတိစသည်ဖြင့်အထင်ကရဆရာတော်များအထူးသဖြင့်သမောဟဝိရဏိအထင်ကရကြီးမှာဖွင့်ထားတယ်နော်ဒီယုတ်ကလတိုင်းယုတ်ကလတိုင်းမှာဓာတ်ကြီးလေးဘက်ကို၆ဌာနလုံးလှည့်လည်ရှုနိုင်ပြီဆိုရင်ဥပါဒါယုတ်တွေကိုဆက်ရှုလို့ရပြီနော်ဥပါဒါယုတ်တွေထင်ရှားလာမယ်ဘူတယဥပါဒါယုတ်တွေကရှုပုံစနစ်ကတော့ပြောရင်လည်းမကုန်နိုင်ဘူးပေါ့နော်လက်တွေ့လက်ကျင်ပေါ်တော့ဆရာသမားလည်းပဲချင်းကသိလာပြီးတော့အဲ့ဒီဘုရားဥပဒေတွေကိုစနစ်တကျ6ဌာန42ခုဌာနမှာရှုနိုင်ပြီဆိုရင်တော့ထိုပုဂ္ဂိုလ်တစ်ဆင့်တက်ပြီးမလုပ်ရမလဲဒီယုတ်တရားတွေကိုမှိတွဲပြီးယုတ်တရားတွေကိုအာယုံပြုတ်ပြီးဖြစ်ပေါ်နေတဲ့အာယရဏဒွါရအလိုက်ဖြစ်ပေါ်နေတဲ့နန္တရားတွေကိုဝိသိဉ္စအတိုင်းစိတ်တက္ကနာတိုင်းမှာရှင်ဘက်စိတ်ကလေးတွေတကွာမြောင်းဆက်လက်ပြီးရှုအပ်ပါတယ်အဲဒီလိုနန္တရားတွေကိုရှုပွားတယ်ယုတ်တရားတွေကိုရှုပွားတယ်ပြီးတော့ယုတ်နံခွဲတယ်ယုတ်နံပိုင်းခြားမှတ်သားတယ်အဲဒီအစဉ်တွေပြုလုံနိုင်ရင်တော့ဒီအချိန်ခါမှာနမရူပပရိစ္ဆေဒညာရပြီဒီနမရူပပရိစ္ဆေဒညာရရှိနေတဲ့သူတော်ကောင်းကဒီယုတ်တရားဒီနန္တရားတွေဒီဘာကြောင့်ဖြစ်တယ်ဆိုတဲ့အကြောင်းတရားတွေကိုတစ်ဆင့်တက်ပြီးရှင်းပြရတယ်ရှင်းပြလိုက်တဲ့အခါအတိတ်ကကုစုပြတ်ထောင်ခဲ့တဲ့အဝိဇ္ဇာဒနာဥပါဒံသင်္ခါရကံဆိုတဲ့အကြောင်းတရားတွေကြောင့်ဒီဘဝမှာယုတ်တယ်နန္တိထင်ရှားဖြစ်တာမြင်အောင်ရှုရတယ်ဒီဘဝမှာပြုစုပြုထောင်နေတဲ့အဝိဇ္ဇာဒနာဥပါဒံသင်္ခါရကံဆိုတဲ့အကြောင်းတရားတွေကြောင့်လည်းနောက်အနာဂတ်မှာယုတ်တယ်နန္တိထင်ရှားဖြစ်တာကိုမြင်အောင်လှမ်းရှုအပ်ပါတယ်နော်ဒီတော့အတိတ်ကပန်းလူခဲ့တဲ့အာယုံလေးတစ်ခုအတိတ်ကိုလှမ်းပြီးတော့ယုတ်တယ်နန္တိသိသိပြီးတော့ရှုလိုက်တဲ့အပိုင်းမှာအတိတ်မရဏာနအချိန်ကမှာပန်းလူနေတဲ့အာယုံတစ်ခုထင်မြင်ပဲဆိုကြပါစို့နော်ဘုရားမှာပန်းလူပြီးတော့ဘာစုတောင်းတယ်ဉာဏ်ဖြစ်ဖို့ရန်ရှုတောင်းတယ်ဆိုကြပါစို့နမုနာနော်ယဟန်လိုအတိမှနေတဲ့သဘောလေးကအဝိဇ္ဇာသူယဟန်ဘဝကိုတွေ့တတ်တတ်မဲ့တဲ့သဘောလေးကနာစိတ်တည်းဆွဲနေတဲ့ဘဝကဥပါဒါအဲဒီအဝိဇ္ဇာရဏဥပါဒါမှာစိတ်စိတ်ပဲနှလုံးရှိတယ်ဆိုတာအတိအကျတော့မြင်အောင်ရှုရတယ်ထပ်ပြီးနော်ဒါကဒီအဝိဇ္ဇာရဏဥပါဒံပြီးတော့သင်္ခါရကံလှမ်းဆိုင်တော့ဘုရားမှာဇေတိတော်မှာပန်းလှူနေတဲ့ကုသိုလ်စိတ်စိတ်ကဘယ်နှလုံးနဲ့မြင်အောင်ကြည့်ရလဲအဲဒါပန်းလှူနေတဲ့ကုသိုလ်စိတ်စိတ်က34လုံးဆိုကြပါစို့ခုနကအဝိဇ္ဇာရဏဥပါဒံအုပ်စုကအလုံး20များလို့အဖြစ်တော့ရှိတတ်ပါတယ်ပိဋိပါကဲ့ပန်းလို့နေတဲ့ကုသိုလ်စိတ်ရှင်နာမှာ34ရှိတယ်ပဲဆိုကြပါစို့နော်ပီတိပါကဲ့ညာလည်းပါမယ်ပီတိလည်းပါမယ်ဆိုရင်34အဲ့ဒီ34လုံးကိုအဲ့လှူနေတဲ့အချိန်ခါမှာတည်ရှိနေတဲ့ယုတ်နာမှာပြန်ပြီးတော့ခွဲရပါတယ်အတွက်သဖြင့်ဟရိယဝုဒ္ဓကိုမြင်အောင်ဆက်ကြည့်တော့ရှုရတယ်နော်ဟရိယဝုဒ္ဓကိုမိအင်းရှင်ဘဝင်မနောအကြည့်ကိုတွတ်တွေ့မယ်အင်းရှင်ဘဝင်မနောအကြည့်ကိုတွေ့ရင်တော့ဘဝင်မနောအကြည့်နှစ်ခုလိုရဲ့အကြမ်းမှာဖြစ်ပေါ်နေတဲ့ဒီဆူတောင်းနေတဲ့စိတ်အစဉ်တွေကိုတွတ်တွေ့မယ်လှူဒါန်းနေတဲ့စိတ်အစဉ်တွေတွတ်တွေ့နိုင်တယ်အဲ့ဒီကုသိုလ်စိတ်ရှင်နာလေးတွေကိုသင်္ခါရလို့ခေါ်တယ်ထိုသင်္ခါရတရားတွေကအနိစ္စတရားဖြစ်ခြင်းကြောင့်ဖြစ်ပြီးတဲ့နဲ့ပြတ်သွားမယ်ပြတ်သွားပြီမဲ့လို့နောက်တစ်ချိန်အကျိုးကိုပြင်ထင်တဲ့သူမျောလင့်တောင့်တနေတဲ့ယဟန်ဘုရားဆိုတဲ့အကျိုးကိုပြင်ထင်တဲ့စွန့်ရင်ကမ္မတတ္တိလေးယုံနာအစဉ်မှမြုပ်နှံပြီးမှသာချုပ်ပြတ်သွားတယ်အဲ့ဒီချုပ်ပြတ်သွားတဲ့အခါကျင်းခဲ့တဲ့စွန့်ရင်ကမ္မတတ္တိကိုကံလို့ခေါ်ပါတယ်ပေါင်းလိုက်တော့အဝိဇ္ဇာတဏှာဥပါဒံသင်္ခါရကံအကြောင်းတရားငါးခုအဲ့ဒီကမ္မတတ္တိနဲ့ဒီပရိသန္ဓေကလည်းရေချင်မှာတည်ရှိနေတဲ့ယုတ်တိနန္ဒီနဲ့စပြီးအကြောင်းကျဆက်ကြည့်ရတယ်။ဆက်လိုက်လို့ဒီယုတ်တိဒီနန္ဒီဒီကမ္မတတ္တိကြောင့်ဖြစ်နေပြီဆိုရင်လည်းအဲ့ဒီမှာအဝိဇ္ဇာဖြစ်ခြင်းကြောင့်ယုတ်ဖြစ်ဤအဝိဇ္ဇာကအကြောင်းတရားရူပခန္ဓာကအကျိုးတရားစသည်ဖြင့်အဲ့ဒီမှာအကြောင်းအကျိုးစသည်ကြည့်ရပါတယ်နော်။အဲ့ဒီလိုသိကြည့်တဲ့အပိုင်းမှာဒီလောက်နဲ့လုံလောက်ပလားမလုံလောက်သေးဘူးနော်။အတိဒေဝိပစ္ဆယစီဝပစ္ဆယသမုပ္ပန္နဓမ္မသအနာဂရိပိဣတရိဟိပိပစ္ဆယစီဝပစ္ဆယသမုပ္ပန္နဓမ္မသ
တတောဩဒန္တတောဘပုဂ္ဂလောဝန္နတိသုဒ္ဓသင်္ခါရပုဇောဧဝတိတိသူအထာတုကိဉ္ခဝိတရတိအယံဘာနာဝိပါဒနာသင်္ခါရမံလေခန္ဓာညာတပရိညာနာမဟောသမောအထကရာယောက်ဖွင့်ထားတယ်နော်အတိတိပိအတိနိုင်လည်းပဲပြည့်စရာစီဝအကြောင်းတရားတို့ဒီတန်လေ၎င်းပြည့်စရာသမုပ္ပန္နဓမ္မစအကြောင်းတရားတို့ကိုဆွမ်းမိဖြစ်ပေါ်လာကြတဲ့အကျိုးတရားတို့ဒီတန်လေ၎င်းတန်တိရှိကြလေကို နာဂတိပိနောအနာဂကာလ၌လည်းပဲပြည့်စရာစီဝအကြောင်းတရားတို့ဒီသာလေ၎င်းပြည့်စရာသမုပ္ပန္နဓမ္မစအကြောင်းတရားတို့ကိုဆွမ်းမြည်ဖြစ်ပေါ်လာကြအကုန်သောအကျိုးတရားတို့ဒီသာလေ၎င်းတန်တိရှိကြလေကို၏ဣတရဟိပိဤယခုပိစ္ဆုပန်ဘဝ၌လည်းပဲပြည့်စရာစီဝအကြောင်းတရားတို့ဒီသာလေ၎င်းပြည့်စရာသမုပ္ပန္နဓမ္မစအကြောင်းတရားတို့ကိုဆွမ်းမြည်ဖြစ်ပေါ်လာကြအကုန်သောအကျိုးတရားတို့ဒီသာလေ၎င်းတန်တိရှိကြလေ